ဝါရှင်တန်ဒီစီမြို့တော် VOA American တန်ကနေ2015ခုနှစ်အောက်တိုဘာလ20ရက်အင်္ဂါနေ့ညနေခင်း TV စီစဉ်တွေကိုမြန်မာစံတော်ချိန်ညနေ9:00ကနေ8:00ထိတိုက်ရိုက်ထုတ်လွှင့်နေပါပြီ။နောက်ပိုင်းနိုင်ဝက်မှာတော့ရုပ်ောက်ပွဲနဲ့ပတ်သက်တဲ့အထူးအစီအစဉ်တွေကိုထုတ်လွှင့်ပေးတော့ပါမယ်ခင်ဗျာ။ Israel Palestine ပြည်ပခါရေးကုလသမဂ္ဂအတွေ့အမှုချုပ်အဲ့ဒီဒေသကိုတွားရောက်ဆွေးနွေးဖို့ရှိပါတယ်။ American သမ္မတရဲ့မြို့သားလုံခြုံရေးဆိုင်ရာဒုတိယအကြံပေးပုဂ္ဂိုလ် Ben Rhodes ဟာ၃ရက်ကြာခီးစဉ်နဲ့မြန်မာနိုင်ငံမှာရောက်နေပါတယ်။လွေဘာလာရွေးကောက်ပွဲမှာစစ်တပ်တွေထဲကမဲယုံတွေကိုတွားပြေးလည်လာဖို့ကာကွယ်ရေးဦးစီးချုပ်ကခွင့်ပြုထားတယ်လို့ EU လည်လာစောင့်ကြည့်အဖွဲ့အကြီးအကဲကဒီကနေ့ပြောပါရယ်ခွင့်ဆောင်တော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ပြပေးပါမယ်ကုလသမဂ္ဂတွင်မှုချုပ်ဘန်ကီမွန်ဟာအစ္စရေးနဲ့ပါလက်စတိုင်းနယ်မြေတွေစီ၂ရက်ကြာခီးစဉ်တစ်ခုနဲ့ဒီကနေ့တွားရောက်ဖို့ရှိပါတယ်သူဆိုအားဖြင့်အကြမ်းဖက်မှုအန်ဒရယ်ဖြစ်အောင်ကြီးထွားလာတဲ့အခြေအနေတရင်ဘတ်အတော်ကြာဖြစ်ပြီးတဲ့နောက်သူတွားရောက်တာပါနဖက်စလုံးရဲ့မကြင်မနှက်ဖြစ်မှုတွေနဲ့စိုးရိမ်မှုတွေကိုသူနားလေတဲ့အကြောင်းပြောထားပြီးအကြမ်းဖက်မှုနဲ့လုံဆောင်မှုတွေကိုလူတိုင်းကရှောင်ရှားကြဖို့တိုက်တွန်းထားတဲ့ဗီဒီယိုတစ်ခုကိုသူခီးစဉ်မတိုင်မှာပဲမစ္စတာဘန်ကထုတ်ပြန်ထားပါတယ်။သူတို့လူထုရဲ့စွန်းအားတွေကိုငြိမ်းချမ်းတဲ့နည်းလမ်းနဲ့အသုံးပြုကြဖို့ပါလက်စတိုင်းခေါင်းဆောင်တွေကိုမစ္စတာဘန်ကပန်ကြားပါတယ်။နိုင်ငံရေးအရာအဖြစ်တစ်ခုရှာတဲ့နေရာမှာထူထပ်မှုရအောင်လုပ်ကြဖို့ပါလက်စတိုင်းလူငယ်တွေအနေနဲ့သူတို့ခေါင်းဆောင်တွေနဲ့အစ္စရေးခေါင်းဆောင်တွေကိုတောင်းဆိုဖို့လည်းမစ္စတာဘန်ကပန်ကြားပါတယ်။အစ္စရေးတို့အနေနဲ့ရေရှည်ခိုင်မာတဲ့ငြိမ်းချမ်းရေးနဲ့ဘေးကင်းလုံခြုံရေးကိုနိုင်ငံတိုင်းတွေစစ်ဆေးရေးဂိတ်တွေလုံခြုံရေးတပ်ဖွဲ့တွေရဲ့ပြင်းထန်တဲ့တုံ့ပြန်မှုတွေနဲ့မရနိုင်ဘူးလို့ကုလသမဂ္ဂချုပ်ကပြောပါတယ်။နှစ်ဖက်စလုံးအနေနဲ့နှစ်နိုင်ငံရှင်တွဲနေတဲ့အဖြေကိုအခိုင်အမာဆက်လုပ်ကြဖို့လိုအပ်တယ်လို့လည်းသူကပြောပါတယ်။အမေရိကန်နိုင်ငံသားဝန်ကြီးဂျွန်ကယ်ရီကလည်းအခြေအနေကိုတည်ငြိမ်အေးဆေးသွားအောင်ကူညီလှုံ့ဆော်ဖို့မျှော်လင့်ချက်နဲ့အစ္စရေးနဲ့ပါလက်စတိုင်းခေါင်းဆောင်တွေနဲ့ဒီသတင်းပတ်အတွင်းမှာပဲဆွေးနွေးဖို့ရှိပါတယ်။ဆီးရီးယားဝေဟင်မှာလေကြောင်းဘေကင်းလုံခြုံရေးဆိုင်ရာနားလည်မှုစာကြွန်လွှာ MOU တစ်ခုကိုအမေရိကန်နဲ့ရုရှားတို့ဒီကနေ့လက်မှတ်ရေးထိုးဖို့ရှိတယ်လို့ပန်တဂွန်စစ်ဌာနချုပ်ကပြောပါတယ်။သဘောတူညီချက်မှာပါမဲ့စာသားတွေနဲ့ပတ်သက်ပြီးဆွေးနွေးပြီးတာနဲ့လက်မှတ်ထိုးဖို့ပဲရှိတော့တာကြောင့်တိတ်နီးနေပါပြီလို့ပန်တဂွန်စစ်ဌာနချုပ်ပြောခွင့်ရရတပ်ဘူးကြီး Jeff Davis ကတနင်္လာနေ့မှာသတင်းထောက်တွေကိုပြောပါတယ်။ရုရှားနဲ့ရယူမဲ့လေကြောင်းဆိုင်ရာလိုက်နာလုံဆောင်ရမှာတွေဟာဆီးရီးယားမှာနိုင်ငံအကြားဘယ်လိုပူပေါင်းဆောင်ရွက်နိုင်မလဲဆိုတော့ကျေပြန့်တဲ့သဘောတူညီချက်တစ်ခုရဲ့တစ်စိတ်တစ်ပိုင်းမဟုတ်ဘူးလို့ဒေးဗစ်ကပြောပါတယ်။ဆီးရီးယားမှာလေကြောင်းတိုက်ခိုက်မှုတွေလုပ်နေတဲ့အမေရိကန်နဲ့ရုရှားလေယာဉ်တွေထိတိုက်မတွေ့အောင်တားဆီးဖို့ရည်ရွယ်တာတက်တက်ပဲဖြစ်တယ်လို့ဆိုပါတယ်။ဆက်သွယ်ရေးအတွက်ရေဒီယိုကြိမ်နှုန်းတစ်ခုရွေးချယ်တာနဲ့ဆီးရီးယားဝေဟင်ကိုလုပ်ငန်းပိုင်းကျွမ်းကျင်စွာမျှဝေအသုံးပြုကြတာမှဘေကင်းလူညုံရင်းဆိုင်ရာတခြားသတ်မှတ်ချက်တွေ MOU ထဲမှာပါဝင်မယ်လို့အမေရိကန်တာဝန်ရှိသူတူက VOA ကိုပြောပါတယ်။အမေရိကန်ဦးဆောင်တဲ့ညွန်မောင်းတပ်ဖွဲ့ဟာ2014ခုနှစ်စက်တင်ဘာလကတည်းကဆိုရင်အစ္စလာမ်စစ်သွေးကြွ IS အစွန်းရောက်အဖွဲ့ကိုဦးတည်ပြီးလေကြောင်းတိုက်ခိုက်မှုပေါင်း 2,600 ကျော်လုပ်ထားပြီးပါပြီ။ရုရှားကလည်း IS နဲ့တခြားအကြမ်းဖက်အဖွဲ့တွေကိုဦးတည်တိုက်ခိုက်နေတယ်လို့ဆိုပါတယ်။ဒါပေမဲ့ရုရှားရဲ့လေကြောင်းတိုက်ခိုက်မှုအများစုဟာ IS တွေထိန်းချုပ်ထားတဲ့ဘယ်လူနယ်မြေနားကိုမှမရောက်ဘူးလို့ပန်တဂွန်စစ်ဌာနချုပ်နဲ့ဆီးရီးယားလူ့အခွင့်အရေးအဖွဲ့တွေကပြောပါတယ်။သမ္မတဘရက်ကိုဘားမားကလွတ်လိုက်တဲ့အတွက်အခုမြန်မာနိုင်ငံကိုလာရောက်တာဖြစ်တဲ့အကြောင်းအမေရိကန်သမ္မတရဲ့အမျိုးသားလူညွန်ရင်းဆိုင်ရာဒုတိယအကြံပေးပုဂ္ဂိုလ်ဘန်ရိုးစ်ကပြောလိုက်ပါတယ်။ဒီကနေ့ရန်ကုန်မြို့အမေရိကန်စင်တာမှာမစ္စတာရိုးစ်ကအဲ့ဒီလိုပြောသွားတာပါ။နိုဝင်ဘာလမှာကျင်းပမယ့်ရွေးကောက်ပွဲလွတ်လပ်တရားမျှတပြီးအောင်မြင်ကျင်းပနိုင်ရေးအားပေးတိုက်တွန်းဖို့လာရောက်တာဖြစ်တယ်လို့တနိုင်ငံလုံးအပြစ်ခတ်ရစေးဆိုင်ရာ NCA သဘောတူစာချုပ်လက်မှတ်ရေးထိုးပြီးတဲ့အခြေအနေကိုလည်းလာရောက်လည်လာတာဖြစ်တယ်လို့ဘန်ရိုးစ်ကပြောပါတယ်။တနင်္လာနေ့ကတော့နေပြည်တော်မှာသမ္မတဦးသိန်းစိန်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မူကြီးမေအောင်လှိုင်နိုင်ငံခြားရေးဝန်ကြီးဦးဝနမောင်လင်းပြည်ထောင်စုရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးတင်ရီတို့နဲ့တရားစီတွေ့ဆုံပါတယ်။ဒီကနေ့မနက်ပိုင်းကတော့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါ်ဆန်းစုကြည်နဲ့ရန်ကုန်မြို့တက္ကသိုလ်ရေးတပ်လမ်းကနေမှာတွားရောက်တွေ့ဆုံပါတယ်။အစိုးရအဖွဲ့တာဝန်ရှိသူတွေနဲ့တွေ့ဆုံချိန်တွင်ရွေးကောက်ပွဲအတွက်ပြင်ဆင်တာတွေမှာအခက်အခဲတွေရှိနေပေမဲ့လည်းအတတ်နိုင်ဆုံးကောင်းအောင်လုပ်သွားမယ်လို့ကတိပေးတာကိုကြားခဲ့ရတဲ့အကြောင်းမစ္စတာရိုးစ်ကပြောပါတယ်။ဒေါ်ဆန်းစုကြည်နဲ့တွေ့ဆုံတဲ့အသေးစိတ်တွေကိုမပြောပေမဲ့ရွေးကောက်ပွဲပြီးနောက်ပိုင်းကာလမှာလည်းတမတော်နဲ့ချစ်ချစ်ခင်ခင်တလေးတစားအပြန်အလှန်ဆက်ဆံသွားမယ်သဘောထားကိုသူသတိထားမိတယ်လို့ဘန်ရိုးစ်ကပြောပါတယ်ခင်ဗျာ။ညဝေမာလာရှိနေကျင်းပမဲ့ရွေးကောက်ပွဲကိုစောင့်ကြည့်လေ့လာကြမယ်ဥရောပသမဂ္ဂ EU ကလေ့လာစောင့်ကြည့်သူတွေကိုစစ်တပ်တွေတဲကမဲယုံတွေကိုတွားရောက်လေ့လာဖို့ခွင့်ပြုထားတယ်လို့ EU လေ့လာရေးအဖွဲ့အကြီးအကဲကပြောလိုက်ပါတယ်။တမတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မူကြီးမေအောင်လှိုင်နဲ့နေပြည်တော်မှာတွေ့ဆုံဆွေးနွေးပြီးတဲ့နောက်စစ်တပ်တွေကမဲယုံတွေကိုတွားပြီးလည်လာဖို့ခွင့်ပြုခဲ့တာဖြစ်တယ်လို့ EU အဖွဲ့အကြီးအကဲကပြောတာပါ။တွားလို့မရတော့တဲ့အထိအရေးကြီးတဲ့အမျိုးသားလူညုံရင်းဆိုင်ရာကိစ္စရပ်တွေမရှိဘူးဆိုရင်စစ်တပ်မဲယုံတွေကိုတွားပြီးလည်လာဖို့ကာကွယ်ရေးဦးစီးချုပ်ကသဘောတူခဲ့တဲ့အတွက်အထူးပဲဝမ်းမြောက်ပါကြောင်း
ဒီကနေ့ရန်ကုန်မြို့မှာလုပ်တဲ့သတင်းစာရှင်းလင်းပွဲတွင် EU ဖွဲ့အကြီးကဲ Alexander Graf Lambsdorff ကပြောသွားတာပါ။ဒါ့အပြင်ဝေးလံအခောင့်ဖျားတဲ့တိုင်းရင်းသားဒေသတွေမှာလည်းအာရုံစိုက်လိလာသွားမယ်လို့ပြောပါတယ်။လိလာသူပေါင်း150ပါဝင်မဲ့ EU လိလာရေးအဖွဲ့ရဲ့ကနဦးတွေးရှိချက်တွေကိုမြေကောက်ပွဲကျင်းပအပြီးနှစ်ရက်အကြာမှာထုတ်ပြန်ပေးပြီးတော့မြေကောက်ပွဲအစဉ်ကစားကိုတော့နောက်ပိုင်းမှာထုတ်ပြန်သွားမယ်လို့ EU ကပြောပါတယ်။ဒီမှာလာယူကော့ပွဲမှာစစ်တပ်တွေကမဲယုံတွေကိုတွားပြီးလီလာဝင်ရောက်ဖို့ကိစ္စဟာယူကော့ပွဲပွင့်လင်းမြင်သာမှုရှိဖို့အတွက်အဓိကကြားတဲ့ချက်တစ်ခုဖြစ်ပါတယ်။ EU အပြင်အမေရိကန်ပြည်တော်စုအခြေစိုက်ကတ်တစ်စင်တာကလီလာသူတွေလည်းယူကော့ပွဲကိုစောင့်ကြည့်လီလာကြမှာဖြစ်ပါတယ်။တရုတ်သမ္မတရှီဂျင်ပင်ရဲ့လေးရကြပြည်တဲ့နိုင်ငံခီးစဉ်ဟာနိုင်ငံခြားကုန်သွယ်မှုနဲ့ရင်းနှီးမြှုပ်နှံမှုတွေတိုးမြင့်နိုင်မဲ့အခွင့်အလမ်းကောင်းဖြစ်ဖြစ်ရှာဆွေရကပြောဆိုနေတဲ့အချိန်ထဲမှာပဲတကြွလူရှားသူတွေကတော့တရုတ်နိုင်ငံရဲ့လူခွင့်ရေးချင်းတွေနဲ့ပတ်သက်လို့မေးခွန်းထုတ်နေကြပါတယ်။ဒီကနေ့အင်္ဂါနေ့မှာတရုတ်ဝန်ကြီးချုပ်ဟာပြည်ထိုင်ပါလီမန်မှာမင်းဝန်ပြောကြပြီးဘိုင်ကင်ဟမ်နန်းတော်ကနိုင်ငံတော်ညစာစာပွဲအခမ်းအနားကိုတက်ရောက်ဖို့လည်းစီစဉ်ထားပါတယ်။မနေ့ပြန်ဗိုလ်ထူးနေ့မှာတော့ပြည်ထိုင်ဝန်ကြီးချုပ်ဒေးဗစ်ကင်မရွန်နဲ့တွေ့ဆုံပြီးဝန်ကြီးချုပ်ရဲ့ကြေးလက်ဆိုင်အိမ်မှာနေ့လယ်စာစားမှာဖြစ်တယ်လို့စီးပွားရေးလုပ်ငန်းတွေကိုလည်းတွားရောက်လည်လာမှာပါ။ခီးစဉ်အတွင်းဒေါ်လာ46ဘီလီယံဘူးလောက်တန်ဖိုးရှိမဲ့သဘောတူညီချက်တွေရယူဖို့ရှိတဲ့အကြောင်းနဲ့အစွန်းရောက်ဝါဒနဲ့အကြမ်းဖက်ဝါဒတွေရဲ့ချင်းချောက်မှုတွေကိုပူးပေါင်းရင်ဆိုင်ဖို့ဆွေးနွေးမှာဖြစ်တယ်လို့လည်းဒီသတင်းပတ်ထဲမှာပဲပြည်ထိုင်ဝန်ကြီးချုပ်ယုံကပြောထားပါတယ်။လူခွင့်ရေးလှရှားသူတွေကတော့တရုတ်သမ္မတရဲ့ခီးစဉ်တစ်လျှောက်ကန့်ကွက်ဆန္ဒပြဖို့စီစဉ်နေကြပြီးတရုတ်နိုင်ငံရဲ့လူခွင့်ရေးကျင့်တွေနဲ့ပတ်သက်လို့လည်းတရုတ်ခေါင်းဆောင်နဲ့ပြောဆိုဖို့တောင်းဆိုနေကြတာပါပြည်ထောင်ဝန်ကြီးချုပ်ရဲ့ပြောခွင့်ရသူကတော့ဆွေးနွေးမှုတွေမှာခြံထားမဲ့ကိစ္စဘာမှမရှိဘူးလို့မနေ့တော့ငါပဲပြောထားပါတယ်ဖန်စီထင်းထင်းခံထားရတဲ့တရုတ်နိုင်ငံသားဂျင်းဂျိုင်းရဲ့နိုဘယ်ဆုရှင်လူရှောဘုံနဲ့ဇနီးဖြစ်သူလူရှားတို့အတွက်အကျိုးဆောင်ပေးနေတဲ့ Freedom Now အဖွဲ့ကတော့ဖန်စီခံဇနီးမောင်နှံကိုပြန်လွှတ်ပေးဖို့ငင်းချမ်းရေးနိုဘယ်ဆုရှင်12ယောက်လက်မှတ်ရေးထိုးတောင်းဆိုထားတဲ့စာတစောင်ကိုဒီကနေ့မှပဲထုတ်ပြန်လိုက်ပါတယ်ခင်ဗျာ။တော်ရုပ်ပင်လေတဲ့ကပန်ဆိုင်မှုအငင်းပွားနေတဲ့ရေပြင်မှာလိုင်းနာလုဆောင်ရေးဆိုင်ရာကြီးညာချက်ကိုဘယ်လိုအကောင့်ထဲပေါ်မဲဆိုတာအရှိတောင်အရှာနိုင်ငံတွေကတန်တမန်တွေနဲ့တရုတ်နိုင်ငံကတာဝန်ရှိသူတွေဒီကနေ့တွေ့ဆုံဆွေးနွေးနေကြပါတယ်။အဲ့ဒီရေပြင်မှာတရုတ်ကနေမြေပန်ဆိုင်တယ်လို့ကြေညာထားတာကိုမကြသေးခင်ကာလတွေတွင်ပိုပြီးခိုင်မာအောင်လုပ်လာတာကြောင့်တရုတ်ရဲ့အင်းကြီးနိုင်ငံတချို့စိုးရိမ်နေကြတာပါ။လိုင်းနာလုဆောင်ရေးဆိုင်ရာကြေညာချက်ဟာဒေသတွင်းမှာပြည်ပခါတွေကိုရှောင်ရှားဖို့အဓိကကြတယ်လို့တရုတ်ဒုတိယနိုင်ငံခြားရေးဝန်ကြီးလူချန်မင်းကစီးဝေးမှာပြောပါတယ်။အဲဒီသဘောတူညီချက်ကို1992ခုနှစ်ကတည်းကရထားတာပါ။ပိုင်ဆိုင်မှုညှင်းပွားနေတဲ့ရေပြင်နယ်နိမိတ်အတွင်းမှာတရုတ်ဒါမှမဟုတ်အရှေ့တောင်အရှနိုင်ငံများအာဆီယံအဖွဲ့ဝင်နိုင်ငံတခုခုရဲ့ဘယ်လိုစီရေးလုဆောင်မှုမျိုးကိုမဆိုတခြားနိုင်ငံတွေကိုအကြောင်းကြားဖို့သဘောတူညီထားတာပါ။နောက်နေ့မှာကြာရောက်မဲ့အာဆီယံတရုတ်မိတ်ဖက်ပူးပေါင်းဆောင်ရွက်ရေး25နှစ်ပြည့်နှစ်ပတ်လည်မတိုင်ခင်အခုလုပ်တဲ့ဆွေးနွေးပွဲတွေဟာအရေးကြီးတယ်လို့စင်ကာပူနိုင်ငံခြားရေးဌာနအမြဲတမ်းအတွင်းဝန်ချီဝီကျောင်းကပြောပါတယ်။ကိုရီးယားစစ်ပွဲကာလကတည်းကကွဲကွာသွားတဲ့မိသားစုတွေပြန်လည်ပေါင်းစည်းရေးအစီအစဉ်နဲ့တောင်ကိုရီးယားကတက်ကြီးရွယ်ဦး400နီးပါးမြောက်ကိုရီးယားမှာရောက်နေပါတယ်။တက်ချင်ဒီအလံလွှင့်ထူထားတဲ့အနက်ရောင်စီဒင်ဂါဒန်နောက်မှာတန်းစီမောင်းသွားတဲ့ဘတ်စကားတွေဟာတောင်ကိုရီးယားကိုဆျောင်းမြို့ကလူညုံရေးတင်ကျပ်ထားတဲ့စစ်စရေးဂိတ်တစ်ခုမှာရပ်ပါတယ်။အဲဒီနောက်စစ်တပ်လူညုံရေးတွေအခိုင်အမာချထားတဲ့နေဆက်ကိုဖျက်ပြီးနှစ်ဖက်မိသားစုတွေတွေ့ဆုံကြမဲ့မြောက်ကိုရီးယားဘက်ကကမ်ဂန်အပန်းဖြေတောင်ကိုခီးဆက်ကြပါတယ်။ကြာတာပရင်းနေ့အထိကြာမဲ့မိသားစုတွေတွေ့ဆုံပွဲတွင်မြောက်ကိုရီးယားဘက်ကဆွေမျိုးသားချင်းတွေကိုပေးဖို့အနွေးတဲ့လက်ဆောင်တွေနဲ့ငွေတွေကိုတောင်ကိုရီးယားနိုင်ငံသားတွေယူသွားကြပါတယ်။လူ250ပါတောင်ကိုရီးယားနိုင်ငံသားဒုတိယအုပ်စုဟာလည်းနောက်ထပ်မိသားစုတွေ့ဆုံပွဲအတွက်စနေနေ့မှာကမ်ဂန်တောင်ကိုရောက်သွားကြမှာပါ1950-53ကိုရီးယားစစ်ပွဲတွင်ကိုရီးယားလူမျိုးတန်ပေါင်းများစွာဟာမိသားစုတွေကနေကွဲကွာသွားကြတာပါကွန်မြူနစ်မြောက်ကိုရီးယားနဲ့ဒီမိုကရက်တစ်တောင်ကိုရီးယားနိုင်ငံကြားစစ်ပွဲကတော့တိတ်အဆင်မပြေလာတဲ့အပြစ်ရသဘောတူညီချက်နဲ့အဆုံးသတ်ထားပါတယ်2000ပြည့်နှစ်မှာကိုရီးယားနိုင်ငံကြားတမိုင်းဝင်ထိပ်သီးဆွေးနွေးပွဲလုပ်ခဲ့ပြီးချိန်ကလေးကဆိုရင်အခုမိသားစုတွေ့ဆုံပွဲဟာအကျိတ်20မြောက်ဖြစ်ပါတယ်အမေရိကန်သမ္မတအင်ပြူတော်ကိုတနင်္လာနေ့ညကရောက်သွားကြတဲ့ဒါဇင်နဲ့ချီတဲ့ចောင်းသားတွေအနေနဲ့ရှေ့လာမဲ့နှစ်ပေါင်း20အတွင်းအင်ဂါဂျိုကိုပထမဆုံးသွားမဲ့ခီးစဉ်မှာလိုက်ပါခွင့်ရမယ့်သူတွေဖြစ်နိုင်တဲ့အကြောင်းသမ္မတဘရက်ကိုဘာမာကပြောပါတယ်ဒုတိယအကြိမ်ကျင်းပတာဖြစ်တဲ့အင်ပြူတော်နက္ခတညအဖြစ်နိုင်ငံတော်ဝန်ကចောင်းသားတွေဆရာတွေနက္ခတပညာရှင်တွေအင်ဂျင်နီယာတွေအာကာသသိပ္ပံပညာစိတ်ဝင်စားသူတွေကိုသမ္မတဘာမာကအင်ပြူတော်မှာအဲ့ခံတာပါအာကာသမှန်ပြောင်းတဲ့နက္ခတရာတွေကိုကြည့်ရှုခဲ့ကြသလိုအာဂါသသိပ္ပံပညာအထောက်အထားတွေနဲ့အတူထိပ်တန်းအမေရိကန်သိပ္ပံပညာရှင်တွေအာဂါသရင်မှုတွေနဲ့လည်းသမ္မတဥပမာကတွေ့ဆုံပါတယ်။အာဂါသဝတ်စုံတစ်ခုဘေးမှာရပ်ပြီးပရိသတ်ကိုစကားပြောတာမှာတော့လူငယ်တွေအနေနဲ့သိပ္ပံနဲ့ဤပညာအင်ဂျင်နီယာနဲ့သင်္ချာဘာသာရပ်တွေကိုလေ့လာသင်ယူနိုင်အောင်
သူအစိုးရကကြိုးပမ်းနေတဲ့အကြောင်းပြောပါတယ်ဒီရည်မှန်းချက်အောင်မြင်စေဖို့ရှေ့လာမယ့်9နှစ်အတွင်းကွန်ရက်ပေါင်း100ဖန်တီးပြီးကြိုးပမ်းဖို့နဲ့အမေရိကန်ကကျောင်းသားပေါင်း9သိန်းကျော်အတွက်ကျောင်းချိန်ပြင်ပနဲ့နေရာတည်တင်နှံတွေပို့ချနိုင်အောင်အစိုးရနဲ့ပုဂ္ဂလိကပူးပေါင်းဆောင်ရွက်ရေးအစီအစဉ်တရက်ကိုလည်းသမ္မတကကြေညာပါတယ်အမေရိကန်မှာဘာမဆိုဖြစ်အောင်လုပ်နိုင်တယ်လို့စူဇန်ရှာဖွေတာတွေတီထွင်ဖန်တီးတာတွေဆက်လို့ရေးမျိုးဆက်သစ်တွေကိုဆက်ပြီးအားပေးဖို့လေသမ္မတဥပမာကတိုက်တွန်းပါတယ်။မင်းင်းကြကအခမ်းအနားမှာတော့အိမ်တွင်းပြစ်နိုင်တလုံးចောင်းကိုယူသွားရကနေဘုံလို့အထင်မှားခံခဲ့ရတဲ့ Texas ပြည်နယ်ကဆက်ကျော်သက်ចောင်းသားအာမက်မူဟာမက်လည်းပါဝင်ပါတယ်။သူကတော့သမ္မတကိုယ်တိုင်ကဖိကြားခဲ့တာဖြစ်ပြီးနိုင်ကိုလည်းယူလာဖို့ပြောထားပါတယ်ခင်ဗျာ။ခုဆက်ပြီးတော့ဒင်းဆောင်မတွေကိုတင်ဆက်ပါမယ်။အမေရိကန်အစိုးရအသုံးစေရာထားရေးလွှတ်တော်ကနေအဆုံးဖြတ်ပေးရမယ်။အရေးကြီးတဲ့နောက်ဆုံးသတ်မှတ်ချက်တစ်ဖြည်းဖြည်းညှိလာနေပါပြီ။ဒင်းတစ်ပတ်ကြာလွှတ်တော်ရန်နာပြီးတဲ့နောက်အမေရိကန်လွှတ်တော်အမတ်တွေလည်းဝါရှင်တန်မြို့တော်ကိုပြန်ရောက်လာကြပြီမဲ့တာဝန်ကအနားယူမယ်လို့ကြေညာထားတဲ့အောက်လွှတ်တော်ဥက္ကဋ္ဌဂျွန်ဘီနာနေရာမှာဘယ်သူကိုအစားထိုးရွေးချယ်မလဲဆိုတာကတော့မရေရာသေးတဲ့အကြောင်းမိုက်ကယ်ဘောမန်သတင်းပေးပို့ထားတာကိုကိုသိန်းထိုင်ဦးကတင်ပြပါမယ်ခင်ဗျာ။အလုပ်တော်ကဂျွန်ဘိနာတာဝန်ကနားယူတော့မယ်လို့ကြေညာခဲ့တာတလားလောက်ရှိသွားပါပြီ။အော်ဒဘာလာကိုမှာအလုပ်တော်ဥက္ကဋ္ဌဖြစ်ကရောလွတ်တော်အမတ်ဖြစ်ကပါအနားယူတော့မယ်ဆိုတာကျွန်တော်လုပ်ဖို့ဂိုင်ဘက်တွေကိုအသိပေးလိုပါတယ်ဆိုပြီးမစ္စတာဂျွန်ဘိနာပြောခဲ့တာပါ။အခုအချိန်ထိသူ့နေရာကိုဘယ်သူဆက်ခံမယ်ဆိုတာရှင်းရှင်းလင်းလင်းမသိရသေးပါဘူး။2012တုန်းကဒုသမ္မတအဖြစ်မြည်စင်းတင်သွင်းခံခဲ့ရဘူးတဲ့။အလုပ်တော်အမတ်ဘော်ရယ်ကိုလွတ်တော်ဥက္ကဋ္ဌဖြစ်တာဝန်ယူဖို့Republican ဝါရင်ခေါင်းဆောင်တွေကဖိအားပေးတိုက်တွန်းနေပေမဲ့သူကတော့မလုပ်ချင်တဲ့အကြောင်းညှင်းဆိုထားဆဲဖြစ်ပါတယ်။ခေါင်းဆောင်ပြောင်းလဲကိစ္စအဆင်မပြေသေးတဲ့အတွက်ဂျွန်ဘိနာအနေနဲ့တာဝန်ကနားယူမဲ့ကိစ္စအစီအစဉ်ရွှေ့ဆိုင်းရနိုင်တယ်လို့ဗန္ဒာရေးကိစ္စနောက်ဆုံးသွန်းပေးရမယ့်အချိန်နီးကပ်လာလာမို့လဲ Republican Party အတွင်းမှာသဘောထားကွဲလွဲချက်တွေအကြီးအကျယ်ပေါ်လာနိုင်ပါတယ်။လာမယ့်နိုဝင်ဘာလ3ရက်နေ့မတိုင်ခင်မှာဗဟုအစိုးရရဲ့ကြွေးယူလေပတ်ခွင့်ပမာဏထပ်မတိုးဘူးဆိုရင်အစိုးရသုံးစိတ်ပြတ်တောက်နိုင်တဲ့အန္တရာယ်ကြုံနေရပြီဆိုပြီးပြီးခဲ့တဲ့သတင်းပတ်အတွင်းကပဲဗန္ဒာယီဝန်ကြီးဌာနကဂျွန်ဘိနာကိုကြောင်းကြားခဲ့ပါတယ်။အိမ်ပြီးတော့ပြောရေးဆိုခွင့်ရှိသူ George Earnest ကတော့အခုလိုပြောပါတယ်။ It would put the United States at real risk for the very first time. ဒါဆိုရင်အစိုးရအနေနဲ့ပေးရမယ့်ငွေကြေးတွေကိုမပေးနိုင်တော့မယ့်အန္တရာယ်ကိုတကယ်ပဲတမိုင်းမှာပထမအဦးဆုံးရင်ဆိုင်ရနိုင်ပါတယ်။ Republican Party အတွင်းမှာသူသဖြင့်သမ္မတလောင်းဖြစ်ဝင်ရောက်ရှင်ပြိုင်မှုပြင်ဆင်နေသူတွေကတော့ဘာသာရေးဆန္ဒပြုပြင်ပြောင်းလဲမှုတွေမလုပ်ဘဲအစိုးရရဲ့အသုံးစရိတ်အကျွေးယူနိုင်တဲ့ပမာဏထပ်တိုးတာမျိုးကိုမလိုချင်ကြပါဘူး Republican Party တွင်သမ္မတလောင်းဖြစ်ဝင်ရောက်ရှင်ပြိုင်မဲ့ Marco Rubio တို့ကအခုလိုပြောပါတယ် So we have a $19 trillion debt ကျွန်တော်တို့မှာကျွေးမီထရီလီယံပေါင်း19ထရီလီယံရှိပါတယ်ပြဿနာဖြစ်နေရတဲ့အကြောင်းကတော့ကျွန်တော်တို့စီးပွားရေးတစ်ခုလုံးကမှ18ထရီလီယံပဲရှိတာပါသမ္မတဥပမာကတော့ကျွေးယူနိုင်တဲ့ပမာဏကိုထပ်တိုးရေးမှာစိတ်ဆက်ညီနိုင်မှာမဟုတ်တဲ့အကြောင်းပြောဆိုထားပါတယ်အစိုးရအနေနဲ့ကျွေးမီတွေမပေးနိုင်တော့မဲ့အခြေအနေဆိုးကိုရှောင်ရှားဖို့လွှတ်တော်မှာတာဝန်ရှိတယ်လို့လည်းပြောဆိုထားတာပါ။အိမ်ပြီးတော့ပြောရေးဆိုခွင့်ရှိသူ George Earnest ကတော့ခုလိုပြောပါတယ်။ Increasing the debt limit does not authorize any new spending. အကျွေးယူနိုင်ငွေပမာဏကိုထပ်တိုးတယ်ဆိုတာနောက်ထပ်အသုံးစရိတ်တစ်ခုထပ်တိုးဖို့ခွင့်ပြုလိုက်တာမဟုတ်ပါဘူး။လွှတ်တော်ကအတီးပြုပြီးသားအသုံးစရိတ်တွေကိုပဲဗန္ဒာယီဝန်ကြီးဌာနအနေနဲ့ပေးခွင့်ပြုလိုက်တာပါ။အစိုးရအသုံးစိတ်ကြွေးယူလေပတ်နိုင်တဲ့ပမာဏထပ်တိုးရေးနောက်ဆုံးသတ်မှတ်ရဲ့နီလာရအပြင်လွှတ်တော်ကအစိုးရရဲ့ငွေကြေးသုံးစွဲခွင့်ခွင့်အာဏာကိုလာမယ့်ဒီဇင်ဘာလ17ရက်နေ့အထိပဲတည်တံ့တိုးပြီးထားတာပါဒီရက်ကျော်တဲ့အထိသဘောတူညီချက်မရဘူးဆိုရင်အစိုးရလုပ်ငန်းတွေတစ်စိတ်တစ်ပိုင်းအားဖြင့်ရပ်ဆိုင်သွားနိုင်တဲ့အန္တရာယ်ကိုလည်းကြုံရနိုင်ပါလေရေရှည်သုံးစိတ်ဆိုင်ရာဘေးအယူညီနိုင်မှုတွေမှာအိမ်ယူတော်နဲ့လွှတ်တော်ကြားဆွေးနွေးမှုတွေတိုးတက်မှုတွေရှိလာနေပြီဆိုတဲ့သတင်းတွေတော့ထွက်နေပါလေဒါပေမဲ့လွတ်တော်ဥက္ကဋ္ဌအသည့်ရွေးချယ်ပြီးတဲ့အထိဒီသဘောတူညီချက်ကိုလက်တွေ့အောင်မြင်မြင်မဲခွဲဆုံးဖြတ်နိုင်ရင်ဘယ်သူကတာဝန်ယူဆောင်ရွက်မယ်ဆိုတာကိုတော့ရှင်းရှင်းလင်းလင်းမသိရသေးပါဘူးခင်ဗျာ။ဂျူဒီမဲရီနဲ့ပတ်သက်ပြီးအခက်အခဲနဲ့အငင်းပွားတာတွေရှိနေပေမဲ့ဝေးလံတဲ့နိုင်ငံတွေကမြန်မာနိုင်ငံသားတွေမဲပေးဖို့ကိစ္စကတော့အချိန်ကန့်သတ်ကြောင်းပြန်ရဖို့မတိကြတဲ့အကြောင်းမြို့ကောက်ဘွဲကော်မရှင်ဥက္ကဋ္ဌဦးတင်ရေးကဒီကနေ့ရန်ကုန်မြို့မှာကျင်းပတဲ့သတင်းစာရှင်းလင်းပွဲတွင်ပြောသွားပါတယ်။သက်ဆိုင်ရာတန်ရုံတွေကိုမဲပြားတွေမရောက်ခဲ့တဲ့ကိစ္စကော်မရှင်မှာတာဝန်ရှိတယ်ဆိုပြီးတော့နိုင်ငံရေးပါတီတချို့ရဲ့ဝေဖန်ချက်တွေကလည်းထွက်နေတာပါ VOA သတင်းတော့မမြင်ခင်ကရန်ကုန်မြို့ကနေတင်ပြပို့ထားပါတယ်ခင်ဗျာ
မဲဆင်းမှာပါပြီးလက်ရှိကြိုတင်မဲ့ပေးရမှာအခက်အခဲကြုံတွေ့နေရတဲ့ပြည်ပရောက်မဲဆန္ဒရှင်တွေအနေနဲ့အချိန်ကန့်သတ်ချက်ရှိတာကြောင့်ဝေးလံတဲ့နိုင်ငံရခြားတိုင်းပြည်တွေမှာရောက်ရှိနေတဲ့မြန်မာနိုင်ငံသားတွေအနေနဲ့တော့ပြန်ပြီးမဲပေးခွင့်ရဖို့မသေးကြဘူးလို့ပြည်အောင်စုရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးတင်ရေးကပြောဆိုလိုက်ပါတယ်မြန်မာပြည်နဲ့နီးတဲ့အခြားတိုင်းပြည်တွေကိုတော့မဲလက်မှတ်တွေပြန်လည်ပေးပို့သွားမှာဖြစ်ပြီးရွေးကောက်ပွဲကော်မရှင်နဲ့နိုင်ငံသားရေးဝန်ကြီးဌာနတို့ပူးပေါင်းပြီးဆောင်ရွက်သွားမယ်လို့ပြည်အောင်စုရွေးကောက်ပွဲကော်မရှင်နဲ့နိုင်ငံရေးပါတီတွေတွေ့ဆုံပွဲအပြီးမှာဦးတင်ရေးကမီဒီယာတွေကိုပြောဆိုလိုက်တာဖြစ်ပါတယ်။ဒါအားနည်းချက်တွေကတော့ကော်မရှင်ဘက်ကရောနော်နိုင်ငံဝန်ကြီးဌာနဘက်ကရောမဲဆန္ဒရှင်တွေဘက်ကရောအတွေ့အကြုံတွေမရှိတဲ့ခါကျတော့ဒီပေါ်မှာအချွေးအားနည်းချက်တွေရှိကောင်းရှိပါမယ်။ဘယ်လိုပဲဖြစ်ကော်မရှင်နေနဲ့တော့နော်အဆောင်ကိုကျွန်တော်စူးစမ်းပေးနေတယ်လို့ဒါကြောင့်ပြောချင်တယ်။အဲ့တော့ဒါတွေကကျွန်တော်တို့ကအချင်းအမြဲတမ်းကန့်သတ်ချက်ရှိပါတယ်။နော်ယနေ့ချိန်ထိကျွန်တော်မဲလက်မှတ်နေရအဆောင်မပို့ရသေးပါဘူး။ယနေ့မှာကျွန်တော်ရန်ကုန်တိုင်းမှာရှိတဲ့နော်မဲလက်မှတ်တွေကျွန်တော်ထုတ်ရမယ်ထုတ်ပြီးကျွန်တော်ဝေရပါမယ်အဲ့တော့ဒီကဘာလုံးမှာရှိတဲ့ဟာလေးတွေကမဲဆန္ဒပေးနိုင်အောင်ဆိုတော့ကိုယ်စားလောင်းစစ်စစ်ပြီးနောက်ပိုင်းမှာကျွန်တော်လက်ထိုးလေးနဲ့ကျွန်တော်ကမဲစင်ပြည့်စုံရတာပါအဲမဲလက်မှတ်ပြည့်စုံရရတာပါအဲ့မဲလက်မှတ်ရိုက်တဲ့မဲလက်မှတ်တွေကိုအချိန်မြောင်ပို့ရပါတယ်အချိန်မြောင်ကျွန်တော်ပြန်လာရပါတယ်နော်အဲ့ဒီအခက်အခဲတွေရှိတဲ့ကြောင့်အကြောင်းမျိုးမျိုးကြောင့်နော်မပါတော့ဘူးဆိုရင်အချိန်မီတဲ့တိုင်းပြည်တွေဆိုကျွန်တော်ပို့ပေးနိုင်အောင်ကြိုးစားပါမယ်။ဒါကျွန်တော်တို့နိုင်ငံဝန်ထမ်းတွေညှိနေပါတယ်။အချို့တော့တိုင်းပြည်တွေကအချိန်မမီဘူးဆိုရင်တော့လည်းပဲပို့ပေးပြစ်တော့မှာမဟုတ်ပါဘူး။ပြည်ပရောက်မဲဆန္ဒရှင်အချို့ကြိုတင်မဲပေးခွင့်မရတဲ့ကိစ္စကိုရွေးကောက်ပွဲကော်မရှင်အနေနဲ့အကူအညီပေးရင်အဆင်ပြေသွားနိုင်ပေမဲ့ကော်မရှင်အနေနဲ့ဘယ်လိုလုပ်မလဲဆိုတာတိတိကျကျပြောတာမျိုးမရှိဘူးလို့အမျိုးသားဒီမိုကရေစီဖွဲ့ချုပ်ရဲ့ဖိုလ်လုံးမှုဆောင်ဦးညံဝင်းကပြောပါတယ်။ဒီဟာလေးအကျိုးဆက်ဟာလေးအငယ်တို့တော့မျှော်လင့်တယ်အနည်းဆုံးဖြစ်ပါစေလို့ပဲဆုတောင်းတယ်အများဆုံးပြစ်တယ်ဆိုရင်တော့ဒီရွေးကောက်ပွဲကမျှတမှုမရှိတော့ဘူးလို့ပြောအောင်အနည်းဆုံးဆိုရင်တော့ဒါချင့်ချိန်ပြီးတော့ဆုံးဖုံးပြောင်းအနည်းဆုံးဖြစ်ပါစေလို့ပဲဆုတောင်းပါတယ်လက်ရှိပြည်ပရောက်မဲဆန္ဒရှင်တွေကြုံတွေ့နေရတဲ့ကြိုတင်မဲကိစ္စနဲ့ပတ်သက်လို့တာဝန်ရှိသူတွေအနေနဲ့အပြန်အလှန်အပြစ်တင်နေတာထက်ဆုံးရှုံးသွားတဲ့မဲပေးခွင့်တွေအတွက်အပြေရှာရမှာဖြစ်တယ်လို့တိုင်းနာစီလုံးညီညွတ်ရေးပါတီရဲ့ပြောရေးဆိုခွင့်ရှိသူဦးဟန်ရွှေကပြောပါတယ်ခုရှိတာကတော့ကျွန်တော်တို့ကတော့တတ်နိုင်မှာပေါ့လေကျွန်တော်သဘောထားကတော့တနင်္လာနေ့အဖြေရှာဖို့လိုပါတယ်။ဘာကြောင့်ဖြစ်တယ်လဲဆိုတော့အဖြေရှာဖို့အဲ့တော့တယောက်နဲ့တယောက်ဟိုပြစ်တင်ဒီပြစ်တင်ဆိုတာဒီနိုင်ငံသားကသူ့ရဲ့ခွင့်ရရတဲ့သဘောမဟုတ်ပါဘူး။ဒီဆုံးရှုံးတဲ့ဟာကိုကျွန်တော်တို့ဘလို့ဖြေရှာမလဲဆိုတော့နီးနဲ့ရှင်းသုံးပြီးတော့တုတ်သွားဖို့ပဲကျွန်တော်တို့ထင်လာတယ်လို့ကျွန်တော်တို့ပါတီအရလူသဘောထားပါတယ်။မဲလက်မှတ်ပေးပို့တဲ့ကိစ္စဟာဘာမှခက်ခဲတဲ့ကိစ္စမဟုတ်တာမို့သက်ဆိုင်ရာတန်ယုံတွေကိုမဲလက်မှတ်မရောက်တာဟာကော်မရှင်ရဲ့တာဝန်ဖြစ်တယ်လို့လက်ရှိသင်္ကန်းကျွန်းမြို့နယ်ရဲ့အတိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်ဦးကျော်ကပြောပါတယ်။ခုလိုမဲပေးခွင့်ဆုံးရှုံးတဲ့ဟိုသာပေါ့ပြည်ပရောက်နိုင်ငံသားအတွက်ဒီမဲရရှိဖို့တဲ့သူတန်ယုံနဲ့ခုနဟိုသာ UC နဲ့ဆက်သွယ်ပြီးအများဆုံးအကောင့်တွေပေါ်ကြရပြီဒီကိစ္စပြေလည်သွားနိုင်ပါတယ်သူဒီမဲစင်းနဲ့ပို့တာဘာမှပြဿနာမဟုတ်ဘူးလေဘာဖြစ်လို့မဲစင်းကမပါဆာရွက်မရောက်ရမှာလဲမရရမှာလဲဆိုတာဒါကောင်းတဲ့အလားလားမဟုတ်မဲဆာရွက်မရဘူးဆိုတာဒါမဖြစ်တဲ့ဆာရွက်ဘူးနိုင်ငံပေါင်း38နိုင်ငံမှာရှိတဲ့တန်ယုံပေါင်း44ယုံကသက်ဆိုင်ရာတန်ယုံတွေအစီအစဉ်နဲ့မဲပေးရက်တက်မှတ်ပြီးကြိုတင်မဲပေးခြင်းလုပ်ငန်းကိုစတင်ဆောင်ရွက်နေတာဖြစ်သလိုပြည်ပရောက်မဲဆန္ဒရှင်တွေအနေနဲ့မဲစင်းမှာပါပြီးမဲပေးခွင့်မရတာမဲပြားပြေးဝမရတာစတဲ့ပြဿနာတွေကြုံတွေ့နေရတာဖြစ်ပါတယ်။ပြည်တွင်းမှာတော့အောက်တိုဘာ29ရက်နေ့မှာကြိုတင်မဲပေးခြင်းလုပ်ငန်းစတင်မှာဖြစ်ပြီးရွေးကောက်ပွဲကျင်းပတဲ့နေ့မှာမိမိမဲဆန္ဒနယ်ပြင်ပရောက်နေသူတွေတမတော်သားတွေအပါအဝင်ရွေးကောက်ပွဲလုပ်ငန်းတွေနဲ့ဆက်စပ်တဲ့သူတွေကြိုတင်မဲပေးခွင့်ရရှိမှာဖြစ်ပါတယ်။ထိုင်းနိုင်ငံဆိုင်ရာမြန်မာတန်ရုံမှာပြီးခဲ့တဲ့သတင်းပတ်ကကြိုတင်မဲပေးကြတာတွင်အငင်းပွားတာတွေနဲ့ဝေဖန်တာတွေရှိခဲ့ပေမဲ့ဒါဟာထိုင်းနိုင်ငံတွင်လူညိုရေးအခြေအနေနဲ့သွာလာရေးအခက်အခဲအရာရောကြိုတင်မဲပေးဖို့ပုံစံ15ဖြည့်ခဲ့တဲ့အရေးအတွက်နေခဲ့တာတွေကြောင့်ဖြစ်တယ်ဆိုပြီးတော့ထိုင်းနိုင်ငံဆိုင်ရာမြန်မာသံမတ်ကြီးဦးဝင်းမောင်ကပြည်ပကိုပြောပါတယ်ဒီအကြောင်းကိုတော့ကိုဝင်းခန့်မောင်ကတင်ပြထားပါတယ်ခင်ဗျာထိုင်းနိုင်ငံဒီမှာမြန်မာနိုင်ငံသားတန်းနဲ့ချီပြီးရှိမယ်လို့ခန့်မှန်းထားပေမဲ့ပြီးခဲ့တဲ့သတင်းပတ်တုန်းကမဲပေးခွင့်ရတဲ့သူ600ကျော်တောင်မရှိခဲ့တာကိုတွေ့ရပါတယ်။အဲ့ဒီမဲပေးခွင့်ရတဲ့သူတွေတောင်မှတကယ်တမ်းတန်ယုံမှမဲတော့ပေးကြတဲ့အခါအခက်အခဲတွေနဲ့ကြုံကြရပါတယ်။ထိုင်းနိုင်ငံတွင်မဲပေးခွင့်ရဖို့ရမှာအကန့်အသတ်အများပြားရှိတယ်ဆိုတာကိုထိုင်းနိုင်ငံဆိုင်ရာမြန်မာသံမတ်ကြီးကအတိအမှတ်ပြုပြောပါတယ်။ကြိုတင်မဲပေးဖို့အကြောင်းကြားထားပေမဲ့လည်းစင်ကာပူနိုင်ငံမှလိုမဟုတ်ဘဲသွားရေးလာရေးတွေအခက်အခဲရှိတဲ့အကြောင်းသံမတ်ကြီးကအခုလိုရှင်းပြပါတယ်။မေလာကုန်လေကနော်ကျွန်တော်ကြေညာထားပါတယ်ကြေညာထားတယ်နောက်ကျွန်တော်တို့ရှင်ပါထိုင်းနိုင်ငံက
လူသမားများစောင့်ရှောက်ရေးကော်မတီဆိုရှိတယ်ကိုယ်ဘွဲ့ရှိတယ်အဲကိုယ်ဘွဲ့ကိုလည်းအကြောင်းကြားပေးထားတယ်ဒါခြေနေရဘယ်လိုဖြစ်လဲဆိုတော့စင်ကာပူနဲ့မတူဘူးတော့လားစင်ကာပူကတော့မျိုးတမျိုးတည်းတနိုင်ငံနဲ့ပေါ့သူကသွားလို့လာလို့လည်းလွယ်တယ်နောက်တစ်ခါအခြေအနေကဘယ်လိုလဲဆိုတော့စင်ကာပူမှာကြတော့ကျောင်းသားလည်းများတယ်နောက်တရားဝင် passport နဲ့သွားတဲ့လူလည်းများတာပေါ့နော်ဟိုပြင်လင်းပြောရင်တော့သွားတဲ့လက်ထပ်ပေါ့ဗျအဲတိတ်လည်းဟိုမှာပြဿနာမရှိဘူးအဲထိုင်းနိုင်ငံမှာကြတော့ကျွန်တော်တို့အလုပ်သမားတွေကအလုပ်ယုံထဲမှာပဲသူကနေကြတာပေါ့နော်ပြီးတော့ကျအလုပ်ယုံကဘုချုံမှာပြန်ဟိုအဆောင်မှာအိတ်မနဲ့မိုးလင်းမလာဆိုတော့ကျွန်တော်တို့ပြောတဲ့ဥစ္စာတွေကသူတို့ချီရောက်ဖို့ကလည်းခက်ခဲတယ်လို့သူတို့ကိုယ်နိုင်ကလည်းတကယ်တမ်းမဲပေးဖို့တာဝန်ရှိတာသူတို့ကိုယ်နိုင်ကတာဝန်ရှိပါတယ်တာဝန်ရှိတဲ့လူကလည်းစူးစမ်းအထောက်အကူလိုတာပေါ့နော်ဒါကတစ်ခုပေါ့နောက်တစ်ခါကျွန်တော်တို့စင်ကာပူနဲ့ကွာတာကျွန်တော်တို့ကနေအမြေတွေကခရိုင်တွေကအများကြီးဖြစ်ပါတယ်ခရိုင်တွေအများကြီးဖြစ်တဲ့အခါကျတော့တခရိုင်နဲ့တခရိုင်လာဖို့ကြတော့အဲလူသမားတွေအတွက်မြန်မာပြည်ကလာရောက်နေတဲ့လူတွေအတွက်ကအခက်အခဲရှိတယ်။ထိုင်းနိုင်ငံရဲ့လက်ရှိလုံခြုံရေးအရလည်းတနေရာနဲ့တနေရာသွားဖို့မလွယ်ကူဘူးဆိုတဲ့ကိစ္စကိုသူကဆိုပါတယ်။မဲပေးဖို့မဲရည်အတွက်မလုံလောက်ဘူးဆိုပြီးဝေဖန်ပြောဆိုရာယူနဲ့ပတ်သက်လို့လည်းအခုလိုရှင်းပြပါတယ်။ကျွန်တော်ဒီမှာရောက်နေတဲ့အလုပ်သမားတွေဒီအနေနဲ့ဟိုရှင်းပြောရရင်တော့ဟိုသူတို့လုပ်ငန်းပေါ်မှာသူတို့အားဆိုင်ပြီးလုပ်နေရတဲ့အတွက်ဒီမဲဆန္ဒထည့်ဖို့ကိုသူတို့တွေစိတ်ဝင်စားနိုင်တဲ့အခြေအနေလည်းရှိတယ်။နောက်တစ်ခုကကျွန်တော်တို့ထိုင်းနိုင်ငံရဲ့လုံခြုံရေးရပါတော့။လုံခြုံရေးရ friend လို့ခေါ်တာပေါ့နော်။ထိုင်းနိုင်ငံမှာကျွန်တော်တို့လူသမားတွေတနေရာတနေရာသွားတဲ့အခါမှာသွားခွင့်ပိတ်ပင်ထားလေးရှိပါတယ်။ဒါကကျွန်တော်တို့နိုင်ငံမှာလည်းရှိပါတယ်နော်။နိုင်ငံသားတွေဆိုဘယ်မသွားဘူးဘယ်နေပြီးသတ်မှတ်ထားလဲဆိုရှိပါတယ်။အဲ့လိုသတ်မှတ်ထားတဲ့ဥစ္စာတွေရှိတဲ့အတွက်မဲပေးတိုင်ခွင့်လေးတွေဆုံးရှုံးသွားတယ်။အဲ့တွေ့လို့ကျွန်တော်အနေနဲ့စိတ်မကောင်းပါဘူး။ကျွန်တော်တို့လည်းတက်နိုင်ဆုံးစူးစမ်းပြီးလုပ်ပေးပါတယ်ဒီကြားထဲမှာမှမဲလက်မှတ်တွေမပါလို့เนาะမြန်မာပြည်ပါအခြေခံမဲစင်းပါပြီးမဲလက်မှတ်တွေမပါဘူးမြန်မာပြည်ပြောင်းချင်တယ်ဆိုရင်လည်းကျွန်တော်တို့ပြန်လို့ရအောင်ထောက်ခံချက်တွေစီမံပေးသွားမှာဖြစ်ပါတယ်ထိုင်းနိုင်ငံမှာမြန်မာနိုင်ငံသားတွေတန်းနဲ့ချီရှိတယ်လို့ခန့်မှန်းရပေမဲ့900ကျော်လောက်ပဲမဲပေးခွင့်ရခဲ့ပြီးကြိုတင်မဲကိုတရက်ပဲပေးခွင့်ရရတဲ့ပတ်သက်လို့လည်းဝေဖန်မှုတွေရှိနေပါတယ်ကြိုတင်မဲတွေကိုတောင်ကိုရီးယားဂျပန်ထိုင်းမလေးရှားစတဲ့အာရှဒေသတွင်းနိုင်ငံတွေအပြင်အမေရိကန်ပြည်ထောင်စုဗြိတိန်နဲ့ဩစတြေးလျနိုင်ငံတို့မှပြီးခဲ့တဲ့သတင်းပတ်တွေကပေးခွင့်ရခဲ့ကြတာဖြစ်ပါတယ်မြန်မာနိုင်ငံမှာတော့နိုဝင်ဘာ10ရက်နေ့တနင်္ဂနွေနေ့မှာမြို့နယ်တချို့ကလွဲလို့တပြည်လုံးအတိုင်းအတာနဲ့ရွေးကောက်ပွဲကျင်းပဖို့စီစဉ်ထားပါတယ်ခင်ဗျာရွေးကောက်ပွဲကျင်းပမယ့်ရက်နီးလာပြီမဲ့ဝေးလံခေါင်ဖျားတဲ့ဒေသတွေမှာမဲပေးဖို့ပညာပေးတဲ့စနစ်တွေအားနည်းနေတော့မဲ့လို့တိုင်းနယ်ပြည်နယ်6ခုလောက်မှာမဲဆန္ဒရှင်ပညာပေးတင်နန်းတွေပို့ချပေးနေတဲ့ FNF Frederick Norman Foundation ကပြောပါတယ်။ဂျာမနီနိုင်ငံခြေဆိုင်ဒီဖွဲ့စီဟာရွေးကောက်ပွဲမတိုင်ခင်မှာတိုင်းရင်းသားလူနည်းစုဒေသတွေနဲ့ဝေးလံခေါင်ဖျားတဲ့အရက်တွေစီကိုပညာပေးတင်နန်း160ကျော်ပို့ချပေးနေတာပါ။အပြည့်စုံတော့ VUE မြန်မာပိုင်းသတင်းတော့ကိုထက်အောင်ကကြေပြပါမယ်ခင်ဗျာ။ရွေးကောက်ပွဲကျင်းပဖို့ရက်နီးကပ်လာတာနဲ့မျှမဲဆန္ဒရှင်ပြည်သူတွေဒီရွေးကောက်ပွဲကိုစိတ်ဝင်စားရှိလာကြပါတယ်။ဒါပေမဲ့ဝေးလံခေါင်ဖျားတဲ့ဒေသတွေမှာတော့ပြည်သူတွေအနေနဲ့မဲပေးပုံမဲပေးနည်းစနစ်တွေကိုသိရှိမှုအားနည်းနေဆဲဖြစ်တယ်လို့မဲဆန္ဒရှင်မဲပေးနည်းတင်နန်းတွေပေးနေတဲ့ FNF British Normal Foundation ရဲ့မြန်မာနိုင်ငံဌာနကိုယ်စားလှယ် Miss Ashley က VOE နဲ့တီးတန့်တွေ့ဆုံခဲ့မှာပြောပါတယ် Before we went it was very low the closer we are getting to the election there is more awareness ကျမတို့မဲဆန္ဒရှင်တင်နန်းတွေမစားခင်မှာရွေးကောက်ပွဲရလဲဝေးနေသေးတော့လူတွေရဲ့စိတ်ဝင်စားမှုအားနည်းနေသေးတာတွေ့ရပါတယ်ဒါပေမဲ့လည်းရွေးကောက်ပွဲနီးလာတာနဲ့အများလူတွေလည်းပူစိတ်ဝင်စားလာကြပါတယ်မဲဆန္ဒရှင်ပြည်သူအများစုကြုံတွေ့နေရတဲ့အခက်ခဲကတော့ဒီတစ်ကြိမ်ရွေးကောက်ပွဲမှာမဲပေးဖို့မဲပေးနည်းစနစ်တွေကိုသိရှိနားလည်မှုနည်းနေတာပါကျမတို့အဖွဲ့ဝင်တွေမကြသေးခင်ကတွားရောက်ခဲ့တဲ့ကချင်ပြည်နယ်ပူတောင်မြို့နယ်ကပြည်တွင်းဥယျာဉ်ဆွန့်ခွာသူတွေနေထိုင်တဲ့ IDP ကန့်နေမှာဆိုရင်ဘသူတွေရွေးကောက်ပွဲမှာမဲပေးကြကြတယ်လဲဆိုတာမျိုးတော့အားလုံးလက်ထောင်ပြီးမဲပေးဖို့ဆန္ဒရှိတယ်လို့ဖြေကြပါတယ်အဲ့တော့ကျမတို့တွေလည်းဒီတဲကဘသူတွေများမဲဆင်းသွားကြည့်ပြီးပြီလဲလို့မေးလိုက်တော့ဘသူမှသွားမကြည့်ကြဘူးလေလေဒါကြောင့်မို့အဓိကပြဿနာကလူတွေကရွေးကောက်ပွဲနီးလာတာကိုသတိပြုမိကြတယ်ဒီရွေးကောက်ပွဲမှာသူတို့တွေပါဝင်ပြီးတော့မဲထည့်ဖို့လဲဆန္ဒရှိကြပါတယ်ဒါပေမဲ့လည်းမဲဆင်းမှာသူတို့နာမည်မပါဘူးဆိုရင်မဲပေးခွင့်မရှိဘူးဆိုတာသူတို့မသိရှိကြပါဘူး
FNL အဖွဲ့အနေနဲ့ကချင်၊ကယား၊ကရင်၊မွန်၊ရခိုင်၊ချင်းပြည်နယ်အပါအဝင်မကွေးတိုင်း၊စကိုင်းတိုင်းနဲ့အေရဝတီတိုင်းဘက်မှာဇူလိုင်လကလေးကစပြီးတော့မဲဆန္ဒရှင်မဲပင်းနီစနစ်တင်းနှံနေပေးနေရပါဒီအဖွဲ့အနေနဲ့သူတို့တွားရောက်ခဲ့တဲ့ဒေသတွေကအတွေ့အကြုံတွေလူတို့ရဲ့တုံ့ပြန်မှုတွေကိုပြည်ထောင်စုရွေးကောက်ပွဲကော်မရှင်ထံတင်ပြရတာလည်းရှိတယ်လို့အက်ရှလေးကဖွင့်ဟပါတယ် We do. We work closely with the UEC. FMF အဖွဲ့အနေနဲ့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်နဲ့အနီးကပ်ပူးပေါင်းဆောင်ရွက်ပါတယ်မဲဆန္ဒရှင်ပညာပေးသင်တန်းတွေအတွက်ကျမတို့ဖြန့်ဖြူးနေတဲ့သင်ယူညွှန်းနှံတွေနဲ့ပတ်သက်ပြီးတော့လေ UEC နဲ့ညှိနှိုင်းတာတွေရှိပါတယ်။နောက်ပြီးတော့ကျမတို့တွားရောက်ခဲ့တဲ့နေရာတွေမှာကြုံတွေ့ရတဲ့အဖြစ်အပျက်တွေကိုလည်းကော်မရှင်ကိုပြန်လည်တင်ပြပါရယ်။အချို့လူတွေဟာမဲဆင်းမှာပါဖို့ပြည့်ပြည့်စုံစုံစည်ရင်သွင်းကြပါရယ်။ဒါပေမဲ့မဲဆင်းထုတ်ပြန်တဲ့အချိန်မှာတော့သူတို့နံပါတ်ရီကြံခဲ့တာတွေလည်းရှိပါတယ်။ပြီးတော့လမ်းပန်းဆက်သွယ်ရေးခက်ခဲတဲ့အတွက်ကြောင့်မဲယုံမသွားနိုင်သလိုမဲဆင်းမှာပါမပါတော့မကြည့်ကြတဲ့ပြည်ရင်းအိုးအိမ်ဆုံးခွာထွက်ပြေးသူတွေရဲ့အခက်အခဲတွေကိုလည်းကော်မရှင်ကိုပြန်လည်တင်ပြပါရယ်။ကျမတို့ဟာမဲဆန္ဒရှင်တင်နန်းတွေမှာကြုံတွေ့ရတဲ့အတွေ့အကြုံတွေလူတို့ရဲ့တုံ့ပြန်မှုတွေကိုပြည်အောင်စုရွေးကောက်ပွဲကော်မရှင်ကိုပြောကြသလိုဒီခက်ခဲတွေကိုသူတို့ဘယ်လိုဆောင်ရွက်သွားမလဲဆိုတာကိုလည်းဆွေးနွေးတတ်ကြပါရယ်။FNF အဖွဲ့ဟာမြန်မာ Egress Scholar Institute နော်ရှောင်းအပါဝင် Hobby စတဲ့ပြည်တွင်းအရက်ဖက်အဖွဲ့အစည်း၄ခုနဲ့ပူးတဲ့ပြီးတော့မဲဆန္ဒရှင်တင်နန်းတွေပေးနေရလဲဖြစ်ပါတယ်။ဒီတင်နန်းတွေရဲ့ရန်ပုံငွေကိုတော့ EU ဥရောပသမဂ္ဂကထောက်ပံ့ကူညီတာဖြစ်ပါတယ်။ FNF is working with four international organizations as well as four FMF အဖွဲ့အနေနဲ့နိုင်ငံတကာအဖွဲ့အစည်း၄ခုပြည်တွင်းအဖွဲ့အစည်း၄ခုနဲ့မဲဆန္ဒရှင်ပညာပေးတင်နန်းတွေပို့ချနေပါတယ်။အထူးသဖြင့်တိုင်းနာလူနည်းစုတွေနဲ့ဝေးလံခေါင်ဖျားတဲ့ဒေသတွေကိုအဓိကထားပြီးသင်ပေးနေတာပါ။ဘာဖြစ်လို့လဲဆိုတော့မြန်မာနိုင်ငံမှာမဲဆန္ဒရှင်တင်နန်းအများစုဟာရန်ကုန်မန္တလေးနေပြီးတော့စတဲ့အလေကျတဲ့ဒေသတွေမှာဖြစ်ပေမဲ့အခြားဒေသတွေမှာရောက်ဖို့ခင်းရတတ်ပါတယ်။ဒါကြောင့်မလို့ FMF အဖွဲ့အနေနဲ့ EU ဥရောပသမဂ္ဂရဲ့ထောက်ပံ့မှုဖြစ်တဲ့ Step Democracy Project နဲ့အတူလက်တွဲလှုပ်ဆောင်နေတာပါ FMF နဲ့ပြည်တွင်းအရက်ဖက်ဖွဲ့စည်းလေးခုဟာရွေးကောက်ပွဲနေ့မတိုင်ခင်အထိမဲဆန္ဒရှင်ပညာပေးသင်တန်းတွေပို့ချနေတာလည်းဖြစ်ပါတယ်ဒီတစ်ခေါက်ရွေးကောက်ပွဲဟာအရင်ရွေးကောက်ပွဲတွေနဲ့မတူဘဲမဲပေးပုံမဲပင်းနစ်စနစ်ကွဲပြားမှုတွေရှိတာကြောင့်ပြည်တွင်းပြည်ပအဖွဲ့အစည်းတွေကနေရာအနှံ့မှာမဲဆန္ဒရှင်သင်တန်းတွေပို့ချနေရလည်းဖြစ်ပါတယ်FNF အဖွဲ့အနေနဲ့လည်းရွေးကောက်ပွဲမတိုင်ခင်အထိတင်နန်းပေါင်း160ကျော်ပို့ချသွားမှာဖြစ်တယ်လို့ရွေးကောက်ပွဲအလွန်ကားလာမှလည်းဝေးလံခေါင်ပြတဲ့ဒေသတွေကရွေးကောက်ပွဲနဲ့ပတ်သက်တဲ့အချက်လက်တွေရွေးကောက်ပွဲနေ့ကအတွေ့အကြုံတွေလူတို့ရဲ့တုံ့ပြန်ချက်တွေအပါအဝင်တိုင်းရင်းသားဒေသတွေမှာရွေးကောက်ပွဲဆောင်ရွက်ပုံအစစ်အစစ်နဲ့ပတ်သက်ပြီးတော့လည်းစာတမ်းတစ်စောင်ထုတ်ပြန်သွားဖို့ရှိပါတယ်ခင်ဗျာဒီနေ့ညနေအတွက်သတင်းချင်းချုပ်ကိုပြန်ကြည့်မယ်ဆိုရင်ကုလသမဂ္ဂအတွင်းမှုချုပ်ဘန်ကီမွန်ဟာအစ္စရေးနဲ့ပါလက်စတိုင်းနယ်မြေတွေကိုနှစ်ရက်ကြာခီးစဉ်တစ်ခုနဲ့ဒီကနေ့တွားရောက်ဖို့ရှိပါတယ်။သူဆိုအားဖြင့်အကြမ်းဖက်မှုအန်ဒရယ်ဖြစ်အောင်ကြီးထွားလာတဲ့အခြေအနေသတင်းပတ်အတော်ကြာရှိနေပြီးတဲ့နောက်အခုလိုတွားရောက်မှာပါ။နှစ်ဖက်စလုံးရဲ့မကြင်မနက်ဖြစ်မှုတွေနဲ့စိုးရိမ်မှုတွေကိုသူနားလည်တဲ့အကြောင်းပြောထားပြီးအကြမ်းဖက်မှုနဲ့လှုပ်ဆောင်မှုတွေကိုလူတိုင်းကရှောင်ရှားကြဖို့တိုက်တွန်းထားတဲ့ဗီဒီယိုတစ်ခုကိုသူခီးစဉ်မတိုင်ခင်မှာပဲထုတ်ပြန်ထားပါတယ်။အမေရိကန်နိုင်ငံသားဝန်ကြီးဂျွန်ကယ်ရီကလည်းအခြေအနေကိုတည်ငြိမ်အေးဆေးသွားအောင်အကူအညီလှုပ်ဆောင်ဖို့မျှော်လင့်ချက်နဲ့အစ္စရေးပါလက်စတိုင်းခေါင်းဆောင်တွေနဲ့ဒီသတင်းပတ်တွင်ဆွေးနွေးဖို့ရှိပါတယ်။သမ္မတဘရာကိုဘောမားကလွတ်တဲ့အတွက်အခုမြန်မာနိုင်ငံကိုလာရောက်တာဖြစ်တဲ့အကြောင်းအမေရိကန်သမ္မတရဲ့လူသားလူညွတ်ရေးဆိုင်ရာဒုတိယအကြံပေးပုဂ္ဂိုလ်ဘန်ရူးစ်ကပြောလိုက်ပါတယ်။ဒီကနေ့ရန်ကုန်မြို့အမေရိကန်စင်တာမှာမစ္စတာရူးစ်ကလည်းပြောသွားတာပါ။နိုဝင်ဘာလမှာကျင်းပမယ့်ရွေးကောက်ပွဲလွတ်လပ်တရားမျှတပြီးအောင်မြင်မြင်ကျင်းပနိုင်ရေးအားပေးတိုက်တွန်းဖို့လာရောက်တာဖြစ်တယ်လို့တနင်္ဂနွေလုံးပြစ်ခတ်ရေးဆေးဆိုင်ရာ NCA သဘောတူစာချုပ်လက်မှတ်ရေးထိုးပြီးတဲ့အခြေအနေကိုလည်းလာရောက်လည်လာတာဖြစ်တယ်လို့ဘန်ရူးစ်ကပြောပါတယ်။တနင်္လာနေ့ကတော့နေပြည်တော်မှာသမရဦးသိန်းစိန်ကာဝေးဦးစီးချုပ်ဂူဂျုံမူကြီးမင်းအောင်လိုင်းနိုင်ငံသားဝန်ကြီးဦးနာမောင်လင်းပြည်သူ့ရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးတင်ရေးတို့နဲ့တရားစီတွေ့ဆုံပါတယ်။ဒီကနေ့မနေ့ပိုင်းကတော့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဦးကထအောင်ဆန်းစုကြည်နဲ့ရန်ကုန်မြို့တက္ကသိုလ်ရေးသားလမ်းကနေမှာတွားရောက်တွေ့ဆုံပါတယ်။ဒီမှာလားရှိရတဲ့ရွေးကောက်ပွဲကိုစောင့်ကြည့်လည်လာကြမယ် EU ကလည်လာစောင့်ကြည့်သူတွေကိုစစ်တပ်တွေကမဲယုံတွေကိုတွားရောက်လည်လာဖို့ခွင့်ပြုထားတယ်လို့ EU လည်လာရေးဖွဲ့အကြီးအကဲကပြောလိုက်ပါတယ်။တမတော်ကာကွယ်ဦးစီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လိုင်းနဲ့နေပြည်တော်မှာတွေ့ဆုံဆွေးနွေးပြီးတဲ့နောက်စစ်တပ်တွေကမဲယုံတွေကိုတွားပြီးလည်လာဖို့ခွင့်ပြုခဲ့တာဖြစ်တယ်လို့ EU ဖွဲ့အကြီးအကဲကပြောပါတယ်။တွားလို့မရတော့တဲ့အထိအရေးကြီးတဲ့လူသားလူညွန်ရေးဆိုင်ရာကိစ္စရပ်တွေမရှိဘူးဆိုရင်စစ်တပ်မဲယုံတွေကိုတွားပြီးလည်လာဖို့ကာကွယ်ဦးစီးချုပ်ကသဘောတူခဲ့တဲ့အတွက်အထူးပဲဝမ်းမြောက်ပါကြောင်းဒီကနေ့ရန်ကုန်မြို့မှာလှုပ်တဲ့သတင်းစာရှင်းလင်းပွဲတွင် EU ဖွဲ့အကြီးအကဲ Alexander Graf Lambsdorff ကပြောသွားပါတယ်။တရုတ်သမ္မတရှီကျင်းပင်ရဲ့၄ရက်ကြာပြည်တည်နိုင်ငံခီးစဉ်ဟာနိုင်ငံခြားကုံသွယ်မှုနဲ့ရင်းနှီးမြှုပ်နှံမှုတွေကိုတိုးမြင့်နိုင်မဲ့ခွင့်လန်းကောင်းအဖြစ်ဗြိတိသျှအစိုးရကပြောဆိုနေတဲ့အချိန်ထဲမှာပဲလက်ကျွတ်လှုပ်ရှားသူတွေကတော့တရုတ်နိုင်ငံရဲ့လူခွင့်ရေးအခြေအနေနဲ့ပတ်သက်လို့မေးခွန်းထုတ်နေပါတယ်။ဒီကနေ့အင်္ဂါနေ့မှာတရုတ်ဝန်ကြီးချုပ်ဟာဗြိတိန်ပါလီမန်မှာမေးခွန်းပြောကြားပြီးဘက်ကင်ဟမ်နန်းတော်ကနိုင်ငံတော်ညသာစာဝတ်အခမ်းအနားကိုတက်ရောက်ဖို့လည်းစီစဉ်ထားပါတယ်။
အနောက်ပြန်ဗိုလ်ဒူးနေမှာတော့ဗြိတိန်ဝန်ကြီးချုပ်ဒေးဗစ်ကင်မရွန်နဲ့တွေ့ဆုံပြီးဝန်ကြီးချုပ်ရဲ့ကျေးလက်ဆိုင်မှာနေ့လည်စာဆာမှာဖြစ်တယ်လို့စီးပွားရေးလုပ်ငန်းတွေကိုလည်းတွားရောက်လေ့လာဦးမှာပါခင်ဗျာ။နောက်ပိုင်းနိုင်ယူဘက်မှာတော့ယူကော့ပွဲနဲ့ပတ်သက်တဲ့အထူးအစီအစဉ်ကိုမထုတ်လွှင့်ခင်မှာသတင်းချင်းချုပ်ကိုကြားဖြတ်အစီရင်ခံခဲ့တာဖြစ်ပါတယ်ခင်ဗျာ။2015ရွေးကောက်ပွဲအတွက် VOE မြန်မာပိုင်းရဲ့အထူးအစီအစဉ်အဖြစ်ရွေးကောက်ပွဲနဲ့သက်ဆိုင်တဲ့အစီအစဉ်တွေကို Washington မြို့တော်ကနေတိုက်ရိုက်ထုတ်လွှင့်တင်ဆက်ပေးနေပါတယ်။နိုင်စင်ရုံမြင့်တန်ကြားအစီအစဉ်တွေကို나이ဝက်စာတိုးမြင့်ပြီးတော့တနေ့ကိုတနေ့ကြာတင်ဆက်ပေးနေတာဖြစ်ပါတယ်။ VOE မြန်မာပိုင်းရုံမြင့်တန်ကြားအစီအစဉ်တွေကို Asia Set 7ဂျိုရူကနေဖမ်းယူကြည့်ရှုနိုင်ပါတယ်ရှင်။ဒီဒီဗီဒီယိုလောအစီအစဉ်ကိုဆက်လက်ထုတ်လွှင့်နေပါတယ်အခုဆက်လက်ပြီးတော့ရေကောက်ပွဲနဲ့ပတ်သက်တဲ့အထူးတိုးချက်အစီအစဉ်ကိုတင်ဆက်သွားပါမယ်ခင်ဗျာခုဆက်ပြီးတော့ရေကောက်ပွဲနဲ့ပတ်သက်တဲ့နောက်ဆုံးသတင်းတွေကိုတင်ဆက်သွားပါမယ်မြန်မာနိုင်ငံမှာရှေ့လကျရင်ကျင်းပမဲ့ရွေးကောက်ပွဲကိုလိလဆောင်ကြည့်ဖို့အတွက် EU ဥရောပသမဂ္ဂကနေဆီလွတ်လိုက်တဲ့ရွေးကောက်ပွဲလိလဆောင်ကြည့်ရေးအဖွဲ့အနေနဲ့ရွေးကောက်ပွဲအတွင်းစစ်တပ်နဲ့မြို့တွေမှာရှိတဲ့မဲယုံတွေကိုလိလဆောင်ကြည့်ခွင့်ရရှိမှာဖြစ်ပါတယ်။ EU ရဲ့ရွေးကောက်ပွဲဆောင်ကြည့်ရေးအဖွဲ့အကြီးကဲ Alexander Graf Lambsdorff နဲ့တမတော်ကာကွယ်ဦးစီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်နေပြည်တော်မှာတွေ့ဆုံပြီးတဲ့နောက်စစ်တပ်နဲ့မြို့တွေကမဲယုံတွေကိုလိလဆောင်ကြည့်ဖို့ခွင့်ပြုချက်ရခဲ့တာဖြစ်တယ်လို့ Alexander Lambsdorff ကပြောပါတယ်။နိုင်ငံတော်လုံခြုံရေးရာစိုးရိမ်စရာကောင်းတဲ့အနေအထားမျိုးမရှိဘူးဆိုရင်ကျွန်တော်တို့ဥရောပသမဂ္ဂရဲ့ရွေးကောက်ပွဲဆောင်ကြည့်ရေးအဖွဲ့အနေနဲ့တက်နယ်မြေတွေအတွင်းမဲပေးတာတွေကိုလိလဆောင်ကြည့်ခွင့်ရဖို့ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကသဘောတူတယ်လို့ပြောပါတယ်။ရွေးကောက်ပွဲသေချာပေါက်ပွင့်လင်းမြင်သာမှုရှိဖို့အတွက်နိုင်ငံတကာလိလဆောင်ကြည့်သူတွေအနေနဲ့စစ်တပ်နယ်မြေတွေမှာရှိတဲ့မဲယုံတွေကိုလိလဆောင်ကြည့်ခွင့်ရဖို့ကအဓိကကြားတဲ့အချက်ဖြစ်ပါတယ်။တနင်္ဂနွေလုံးတိုင်းတာနဲ့ကျင်းပတဲ့ပြီးခဲ့တဲ့2010ထွေထွေရွေးကောက်ပွဲတုန်းကတော့မဲမတမာမှုတွေအတော်များများရှိခဲ့တယ်ဆိုတဲ့သတင်းတွေထွက်ပေါ်ခဲ့ပြီးအဲ့ဒီအထက်မှာစစ်တပ်နဲ့မြေအများပြားလဲပါဝင်ပါတယ်ပြည်ပရောက်မြန်မာနိုင်ငံသားတွေချူတင်မဲပြေးတာမှာတွေ့ကြုံနေတဲ့ပြည်တော်စုရွေးကောက်ပွဲကော်မရှင်အပါအဝင်နိုင်ငံခြားရေးဝန်ကြီးဌာနနဲ့မဲဆန္ဒရှင်ပြည်သူတွေရဲ့အားနည်းချက်ကြောင့်ဖြစ်တယ်လို့ပြည်တော်စုရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးတင်အေးကပြောလိုက်ပါတယ်ပြည်တော်စုရွေးကောက်ပွဲကော်မရှင်နဲ့နိုင်ငံရေးပါတီတွေဒီကနေ့ရန်ကုန်မြို့မှာတွေ့ဆုံပြီးတဲ့နောက်ပြုလုပ်တဲ့သတင်းစာရှင်းလင်းပွဲတွင်သူကပြောသွားတာပါဒါအပြင်မဲဆင်းမှာပါပြီးလက်ရှိချူတင်မဲပြေးတဲ့နေရာမှာလွတ်တော်၃ရက်စလုံးနဲ့တိုင်းရင်းသားရေးရာဝန်ကြီးနေရာအတွက်မဲမပေးလိုက်ရတာအပါအဝင်တခြားအခက်အခဲတွေကြုံရတဲ့မဲဆန္ဒရှင်တွေမဲပေးခွင့်ရအောင်နိုင်ငံခြားရေးဝန်ကြီးဌာနနဲ့ညှိနှိုင်းပြီးစီစဉ်ဆောင်ရွက်သွားမယ်လို့ပြောပါတယ်ဒါပေမဲ့လည်းအချိန်ကန့်သတ်ချက်ရှိတာကြောင့်မြန်မာနိုင်ငံနဲ့နီးတဲ့နိုင်ငံတွေကိုပဲမဲလက်မှတ်တွေပြန်ပို့သွားမှာဖြစ်ပြီးဝေးလံတဲ့နိုင်ငံတွေမှာရောက်နေတဲ့မြန်မာနိုင်ငံသားတွေအနေနဲ့တော့မဲပေးခွင့်ပြန်ရဖို့မသေးချဘူးလို့ပြည်အောင်စုရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးတင်အေးကပြောပါတယ်ဒါအပြင်ဒီကနေ့နိုင်ငံရေးပါတီတွေနဲ့တွေ့ဆုံချိန်တွင်မဲဆန္ဒရှင်ပညာပေးလုပ်ငန်းနဲ့ပတ်သက်ပြီးနိုင်ငံရေးပါတီတွေဘက်ကတည်တည်တဲ့အချက်တွေနဲ့မဲဆွေစည်းရုံးရေးကာလအငင်းပွားမှုတွေကိုစစ်ဆက်ညှိနှိုင်းရေးကော်မတီကဘယ်လိုညှိနှိုင်းဆောင်ရွက်ပေးနေသလဲဆိုတာတွေကိုကော်မရှင်ကရှင်းပြပါတယ်ခင်ဗျာဒီဒီဗီဒီယိုလောအစီအစဉ်ကနေရွေးကောက်ပွဲဆိုင်ရာသတင်းပေးပို့ချက်နဲ့ပြည်စုံမေးမြန်းခန်းတွေကိုထုတ်လွှင့်တဲ့အထူးအစီအစဉ်ကိုဆက်လက်တင်ဆက်နေပါတယ်။ဒီကနေ့နိုင်ငံရေးပါတီများမိတ်ဆက်အစီအစဉ်မှာလမ်းပြကျယ်ပါတီရဲ့မူဝါဒတွေအကြောင်းအရင်ဆုံးတင်ပြပါမယ်ခင်ဗျာ။လမ်းပြကျယ်ပါတီအနေနဲ့ညွန်ပေါင်းဆွေရတဲ့ပေါ်ပေါက်လာဖို့2015ခုနှစ်ရွေးကောက်ပွဲမှာဝင်ရောက်ရှင်ပြန်သွားမယ်လို့ဆိုပါတယ်။ပါတီအနေနဲ့လာမယ့်ရွေးကောက်ပွဲမှာဗဟိုတိုင်းဒေသကြီးနဲ့နိုင်ငံတိုင်းဒေသကြီးတို့ကနေအမျိုးသားလွတ်တော်ပြည်သူလွတ်တော်နဲ့တိုင်းရင်းသားကြီးလွတ်တော်နေရာတွေကနေကိုယ်စားလှယ်ငါးဦးနဲ့ဝင်ရောက်ရှင်ပြန်သွားမှာဖြစ်ပါတယ်။ပါတီဥက္ကဋ္ဌဦးရင်းမြင့်ကပါတီရဲ့ရည်ရွယ်ချက်ကိုအခုလိုပြောပါတယ်။အင်္ဂရုရည်ရွယ်ထားတာကတော့လူမှုရဲ့တောင်းတတဲ့ဆန္ဒနဲ့အညီပြည့်အောင်လုပ်သွားမယ်။လုပ်သွားတဲ့နေရာမှာဘယ်သူ့ကိုမှအင်္ဂရုလွတ်တော်ကိုယ်စားလှယ်တွေကကြောက်မှာမဟုတ်ဘူး။ဥပဒေပေါင်းတွင်းတဲ့ကတော့မကောင်းတာမဟုတ်တာမှလည်းမရဘူးစန့်ကျင်မှာပဲ။အဲ့လိုစန့်ကျင်ခဲ့တဲ့အခါမှာအကယ်တော့ကဥပဒေပေါင်းတွင်းကလူငယ်တွေစန့်ကျင်ခဲ့လို့ရှိရင်လွတ်တော်ကိုယ်စားလှယ်ဖြစ်ရင်ဘာမှပြဿနာမဖြစ်ဘူးပြထားတဲ့အတိုင်းဖြစ်မှာအဲ့ဒါကြောင့်အကယ်တော့ကလွတ်တော်တွေရအောင်သွားမယ်အကယ်တော့ပါတီရဲ့အဓိကရည်ရွယ်ချက်ကအာဏာတလောက်မမက်ဘူးလူမှုအသိဉာဏ်ဖွင့်ပြူတိုးတက်အောင်ဆောင်ရွက်မယ်လက်ရှိရွေးကောက်ပွဲမှာအနိုင်မရခဲ့ဘူးဆိုရင်တော့နောက်လာမယ့်ရွေးကောက်ပွဲတွေမှာရည်ချင်းရှိတဲ့လွတ်တော်မတ်တွေပေါ်ထွက်လာအောင်လှုံ့ဆော်သွားမယ်လို့ဦးရင်းမြင့်ကပြောပါတယ်
လမ်းပြကျပါတီအနေနဲ့လာမယ့်ရွေးကောက်ပွဲအတွက်စီယုံမှုအခြေအနေကိုလည်းအခုလိုပြောပါရစေ။တကယ်လို့အငယ်တို့ပါတီရဲ့မူဝါဒကနိုင်ငံရေးသမားကကျွန်ုပ်ကိုမဲထဲ့ပါလို့တောင်းဆိုရမလိုဘူး။ကိုယ်တလေလောက်သို့မဟုတ်နိုင်ငံရေးသမားကလူမှုချစ်အောင်နေမယ်လူမှုလေးစားအောင်နေမယ်လူမှုအုံနောက်ထဲမှာအမြဲရှိအောင်ဆောင်ရွက်ပေးနေရင်အလိုလိုမဲရမှာဖြစ်တယ်။အဲ့တော့ပြည်သူတွေကဘာကြောင့်မဲထဲ့မယ်လို့တို့ယုံကြည်လဲလို့မဲပေးမယ်လို့ယုံကြည်လဲဆိုနံပါတ်1ချက်ကအငယ်တို့လမ်းပြချက်အဖွဲ့ကအဖွဲ့အနေနဲ့လှုပ်လာခဲ့တာ2006ခုနှစ်တည်းက6နှစ်ကျော်10နှစ်တည်းရောက်ဝေးမယူဘူးခလေးစစ်သားကိစ္စတွေလေသမားလေယာဉ်မြေဖြစ်တဲ့ကိစ္စတွေတရားရုံးမှာဥပဒေမဲ့ဥပဒေရိတ်ခုပြီးစော်ကားခဲ့တယ်ဝန်ထမ်းတွေလှုပ်ခဲ့တဲ့အဟုအငယ်တို့ကလာတိုင်ရင်အကူညီတောင်းရင်အခမဲ့ဆောင်ရွက်ပေးခဲ့လို့တပြည်လုံးမှာအင်္ဂရိလူတွေရှိတယ်။လမ်းပြချက်ပါတီအနေနဲ့မဲဆွယ်စည်းရုံးတဲ့အခါမှာပြည်သူတွေကိုပေးတဲ့ဂတိကဝတ်အချက်နဲ့ပတ်သက်ပြီးဦးအမြင့်ကအခုလိုပြောပါရစေ။ဂတိပေးခြင်းဆိုတာပေးရတာလွယ်သလောက်အကောင့်တွေပေါ်ရတာကက်တယ်။တတ်နိုင်တယ်မကျွန်တော်တို့ပါတီကပါတီလွတ်တော်တဲ့ရောက်တဲ့အခါမှာကိုယ်စွမ်းညာစွာရှိသမျှကြိုးစားပြီးဆောင်ရွက်ပါမယ်လို့အဲ့ဒါတွေပဲပြောခဲ့အင်္ဂရုဝင်ရတဲ့ရည်ရွယ်ချက်ကမဲကွဲအောင်လုပ်တာမဟုတ်ဘူးညွတ်မောင်းအစိုးရဖြစ်အောင်ဆောင်ရွက်တာလမ်းပြချက်ပါတီကို2015ခုနှစ်မှာစတင်တည်ထောင်ခဲ့ပြီးပါတီဝင်အား9000ကျော်ရှိနေပါတယ်ကျွန်တော်ကတော့တီဟာပါမြမကသတင်းအေဂျင်စီကနေ VOA ကိုပြပို့လိုက်တာပါခုဆက်လက်ထုတ်လင်းမဲ့နိုင်ငံရေးပါတီများမိတ်ဆက်စီစဉ်မှာတော့မဟာမိတ်တောင်သူလယ်သမားပါတီရဲ့မူဝါဒတွေအကြောင်းကိုတင်ပြပါမယ်ခင်ဗျာမြေယာမှုကင်းတွေကြောင့်နှစ်နာဆုံးရှုံးမှုတွေရှိနေတဲ့တောင်သူလယ်သမားတွေကို2012မြေယာဥပဒေနဲ့အညီဖြည့်ရှင်းပေးနိုင်ဖို့ရည်ရွယ်တဲ့မဟာမိတ်တောင်သူလယ်သမားပါတီဟာရွေးကောက်ပွဲကိုပဲခူးတိုင်းဒေသကြီးကနေဝင်ရောက်ရှင်ပြိုင်မှာပါ။ပဲခူးတိုင်းဒေသကြီးကနေမြို့သားလွတ်တော်တနင်္လာပြည်သူလွတ်တော်200နဲ့တိုင်းဒေသကြီးလွတ်တော်200သာအတွက်ကိုယ်စားလှယ်လောင်း5ဦးကဝင်ရောက်ရှင်ပြိုင်မှာပါ။မြို့သမီးကိုယ်စားလှယ်လောင်းကတော့2ဦးပါဝင်ပါတယ်။မဟာမိတ်တောင်သူလယ်သမားပါတီဥက္ကဋ္ဌဦးဆန်းလင်းကပါတီရဲ့မူဝါဒကိုအခုလိုပြောပါရစေ။ဒီပြည်ထောင်စုကမြန်မာနိုင်ငံတော်ကိုဒီထူထောင်တဲ့နေရာမှာအချုပ်ချအာဏာကိုပြည်သူလူထုကိုစားပြုပြီးတော့မှဒီဒီမိုကရေစီကိုအခြေခံရယူပြီးမှဒီထူထောင်မယ်လို့ဒီသဘောထားကိုမှတ်ခံ။နောက်တစ်ချက်ကဒါနိုင်ငံသားအလုံးရဲ့ရည်ရည်ရတဲ့အခွင့်အရေးတွေကိုဥပဒေပေါင်းတွေ့ရနေပြီးတော့ရအောင်အကောင့်တက်ဖို့ဆောင်ရွက်ပါမှာဖြစ်ပြီ။နောက်ဒီမိုကရေစီနိုင်ငံတော်ထူထောင်တဲ့နေရာမှာဘယ်အဖွဲ့အစည်းမဆိုပေါ့နော်။ဒီနိုင်ငံတော်အဖွဲ့အစည်းတွေနော် NGO အဖွဲ့အစည်းတွေအခြားသောပါတီတွေနဲ့ပူးပေါင်းပါဝင်ဆောင်ရွက်ပြီးတော့မှမာမိတ်ပြုလက်တွဲဆောင်ရွက်ပါမယ်လို့သဘောထားလေးချမှတ်ထားတယ်။မာမိတ်တောင်သူလယ်သမားပါတီဟာမဲဆွဲတဲ့အခါမှာတော့ပြည်သူတွေကိုဂရိတချုပ်ပေးထားပါတယ်။ပါတီရဲ့နာမည်နဲ့အညီတောင်သူလယ်သမားအရေးကိုဦးစားပေးဆောင်ရွက်မှာဖြစ်တဲ့အပြင်မဲဆွဲစည်းရုံးတဲ့နေရာမှာလည်းရွေးချက်တူတဲ့အဖွဲ့အစည်းမှန်သမျှနဲ့လက်တွဲလှုပ်ဆောင်မယ်လို့ပြောပါတယ်။တောင်သူလယ်သမားတွေကိုဦးစားပေးပြီးတော့မှသူတို့ရဲ့အကျိုးကိုရအောင်ဆောင်ရွက်ပေးမယ်လို့ကတိခံဝင်ထားတယ်။အဲ့ဒီအတွက်ကြောင့်တောင်သူလယ်သမားရဲ့အကျိုးကိုပဲဖြည့်ရှုပြီးတော့မှဒီနှစ်နာဆုံးရှုံးမှုတွေကိုဥပဒေနဲ့အညီကူညီဆောင်ရွက်ပေးမယ်လို့ကတိခံဝင်ပြုထားတယ်။တွတ်တော်တွေရောက်သွားလို့ရှိရင်လည်းအခု2020မြေယာဥပဒေသူတို့နိုင်ငံတော်ပြန်ထမ်းထားတာရှိတယ်။အဲ့ဒီမှာဟိုအားနည်းချက်အားသာချက်တွေတော့ရှိတာပေါ့။ဒါတွေကိုအကြောင်းမျိုးမျိုးကြောင့်နှစ်နာဆုံးရှုံးမှုတွေကိုဖြေဖြောက်ဖို့အတွက်အဲ့တော့မှဒီတင်ပြပြီးတော့မှဟိုအပြေရှာပြီးတော့မှတောင်သူလယ်သမားတွေရဲ့အခွင့်အရေးကိုကာကွယ်ဆောင်ရှောက်မယ်လို့တတ်မှတ်ထားလာမယ့်ရွေးကောက်ပွဲမှာမဟာမိတ်တောင်သူလယ်သမားပါတီကိုပြည်သူတွေအနေနဲ့ဘလို့အချက်တွေကြောင့်မဲပေးတင်တယ်ဆိုတာကိုလည်းဥက္ကဋ္ဌဦးဆန်းလင်းကအခုလိုပြောပါသေးတယ်ဟိုအရင်တော့ဆိုရင်ဒါဟိုမဲပေးမဲ့သူတွေမြန်မာနိုင်ငံမှာရှိတဲ့လူကြီးက85ရာခိုင်နှုန်း80ရာခိုင်နှုန်းကအခြေခံတောင်သူလယ်သမားတွေရဲ့ဟိုတိုင်းတာပြတဲ့ဘောနော်ဒါကြောင့်မလို့ဒီပါတီကဥဆောင်ရဲမှာလည်းပဲအကျိုးဆောင်ရဲမှာလည်းပဲဒီအခြေခံတောင်သူလယ်သမားတွေအခြေခံလူတန်းသားတွေရဲ့အကျိုးကိုပဲဆောင်ရဲမှာဖြစ်တဲ့အတွက်ကြောင့်ဒါဒီအင်္ဂလိပ်တို့ဒီမဟာမိတ်တောင်သူလယ်သမားပါတီကိုပြည်သူတွေကနေမဲပေးတဲ့နယ်လို့ယူဆပါနိုင်ငံရေးပါတီမှတ်ပုံတဲ့အမှတ်62အဖြစ်2015ဇူလိုင်လမှာပါတီဖွဲ့စည်းခွင့်ရခဲ့တဲ့မဟာမိတ်တောင်သူလယ်သမားပါတီဟာပါတီဝင်အင်အား2000ကျော်ရှိတယ်လို့သိရပါတယ်ကျွန်တော်မုံမြင့်ကျော်ပါမြန်မာခသတင်းအေဂျင်စီကနေ VOA အတွက်ပေးပို့လိုက်တာပါ
ရွေးကောက်ပွဲနဲ့ပတ်သက်တဲ့ပညာပေးမှုတွေမဲဆွယ်စည်းရုံးတဲ့တွင်တွေကိုလူမှုကွန်ရက်တွေမှာတွေ့နေရပေမဲ့နေ့စဉ်စာဝတ်နေရေးအတွက်ရုန်းကန်ရပ်တည်နေရတဲ့အောက်ခြေပြည်သူအများစုကတော့လူမှုကွန်ရက်တွေနဲ့အလန်းဝေးနေပြီးရွေးကောက်ပွဲအပေါ်မှာစိတ်ဝင်စားမှုအားနည်းတဲ့အကြောင်းမြန်မာနိုင်ငံကနေအမေရိကန်ပြည်ထောင်စုကိုရောက်လာတဲ့သတင်းတောက်ဒူးလည်းဖြစ်ဗီဒီယိုထုတ်လို့ရေးမှုဒူးလည်းဖြစ်တဲ့ကိုမင်းတိုက်ကသုံးသပ်ပါတယ်ဒီအကြောင်းကိုတော့ကိုငင်းချမ်းကတင်ပြပါမယ်ခင်ဗျာရွေးကောက်ပွဲနီးလာပေမဲ့အောက်ခြေပြည်သူတွေရဲ့ရွေးကောက်ပွဲအပေါ်အာယုံဆိုင်မှုအားနည်းနေသေးတယ်လို့အမေရိကန်ပြည်ထောင်စုကိုရောက်လာတဲ့ရန်ကုန်မှာနေထိုင်တဲ့ဗီဒီယိုထုတ်လို့ရေးမှုဦးမင်းတိုက်ကမြင်ပါတယ်တချို့အခြေခံလူရန်းစားတွေကတော့ဒီရွေးကောက်ပွဲနဲ့ဆက်လို့ရှိရင်သူတို့ရဲ့နေ့စဉ်စားဝတ်နေရေးကိစ္စတို့ဘာတို့ကိုပဲဥတည်ဆောင်ပေးပြီးတော့သူတို့စဉ်းစားနေရတာပေါ့ဒါပေမဲ့ရွေးကောက်ပွဲကြောင်းစကားဆက်လိုက်ရင်တော့ရွေးကောက်ပွဲကြသည်ပေါ့ဗျာဒါပေမဲ့အချိန်ပြည့်ဒီရွေးကောက်ပွဲအတွက်ကိုအာရုံစိုက်နေတဲ့ပုံစံမျိုးလောက်တော့အခြေခံလူရန်းစားအတိုင်းဝိုင်းထဲမှာမတွေ့ရဘူးနောက်ပြီးတော့ဟိုအခြေခံလူရန်းစားအတိုင်းဝိုင်းအပြင်မှာကျွန်တော်ဗမာပြည်မှာလည်းတည်တဲ့အတိုင်းပေါ့ဟိုလူချမ်းသာအတိုင်းဝိုင်းကြပြန်တော့လေအဲတချို့ကလည်းဟိုရွေးကောက်ပွဲအကြောင်းစိတ်ဝင်စားဖို့တဲ့ဆိုရပြောင်းလဲဖြစ်သွားလို့ရှိရင်ငါတို့ရဲ့ဟိုချမ်းသာမှုအနေထားတွေကဘယ်လိုတွေပြောင်းလဲလာမလဲဆိုတဲ့ဟာတွေပူပင်တော့ကရောက်ကောင်းလဲရောက်နေမှာပေါ့ဒါကျွန်တော်မှန်းကြည့်တာအဓိကအခြေခံလူဒန်းစားအတိုင်းဝိုင်းဆိုတာကျွန်တော်လည်းအခြေခံလူဒန်းစားအတိုင်းဝိုင်းနေရှိတဲ့ရက်ွက်ထဲမှာနေတာဟိုနေတော့သူတို့ကတော့နှိမ့်စင်နေမြပူပင်တော့ကတွေပဲများနေတာပဲအဲ့လိုရောရှိတယ်မဲစင်သွားကြည့်ဆိုလဲဟိုကြည့်ကြတာလောက်ထဲဆိုင်တော့ဟိုတက်တက်ကြွကြသွားကြည့်တာမျိုးတိတ်မတွေ့ရဘူးဗျာကျွန်တော်ရက်ခွက်ထဲမှာဒီလိုပေါ့မျိုးသားဒီမိုကရေစီအဖွဲ့ချုပ်ကရက်ခွက်အဖွဲ့တွေရပဲလိုက်ပြီးလိုက်လံဆော်အော်နေတာတွေတိုင်တဆင်လိုက်စစ်ပေးနေတာတွေအိမ်နံရရောက်တွေလောက်ပဲတွေ့ရတယ်ကျွန်တော်တို့ထက်ရွေးကောက်ပွဲကနေအပြောင်းလဲတစ်ခုပေါ်လာရင်ကောင်းမယ်ဆိုတော့အကြမ်းမြင့်မျှော်လင့်ချက်ကတော့လူလူကြားမှာရှိနေတယ်လို့ဆိုပါတယ်ဒါပေမဲ့လည်းဒီမျှော်လင့်ချက်ကရေဘူးကဆန်တဲ့မျှော်လင့်ချက်လို့သူကပြောပါတယ်အကုန်လုံးကတော့ပြောင်းလဲခြင်းကြတာပေါ့ဗျာဟိုဒုက္ခဒုက္ခတွေရောက်နေကြတဲ့အနေအထားတွေဟိုအကုန်လုံးပေါ့မိသားစုအစဉ်ဆက်ပေါ့တာမီးတွေအားစားဒုက္ခရောက်နေကြတဲ့ဒုက္ခတွေကိုတော့နားလည်နေကြတယ်ဒါပေမဲ့လက်ရှိအနေအထားမှာအစိုးရတရားပြောင်းလဲဖြစ်သွားမယ်ဟိုပြုပြင်ပြောင်းလဲမှုဘဝသူတို့ရဲ့လူနေမှုဘဝတွေကိုပြုပြင်ပြောင်းလဲပေးနိုင်မယ်ဟိုအစိုးရတရားပေါ်လာမယ်ဆိုတဲ့ဟာကိုတော့မျှော်လင့်ကြတယ်မျော်လင့်ကြပေမဲ့ဟိုမျော်လင့်တာပဲရှိတယ်ကျွန်တော်အမြင်ဟိုတုံးတက်ကြည့်တော့ကတော့ထဲထဲဝင်းဝင်းဘာကြောင့်မျော်လင့်ရလဲဘလို့ပြောင်းသွားရင်ငါတို့ဘွားတွေဘာဖြစ်မလဲဆိုတော့သူတို့ရဲ့တကယ်ဘူးတူတာပိုင်း knowledge ပိုင်းဆိုင်ရာတော့နည်းတယ်ဗျအစူကပြောင်းရင်တော့ငါတို့ကောင်းမှာပဲဆိုတာတော့ပဲသူတို့အပေါ်ရန်သိနေကြတဲ့သဘောကျွန်တော်မြင်ရတယ်ရွေးကောက်ပွဲပညာပေးရေးမှာလူမှုကွန်ရက်တွေရဲ့အခန်းကဏ္ဍအရေးပါတယ်ဆိုတာကိုကိုမင်းတိုက်ကလက်ခံပါတယ်ဒါပေမဲ့လည်းလူအများစုကလူမှုကွန်ရက်တွေနဲ့အလန်းဝေးနေတယ်လို့သူကသုံးသပ်ပါတယ်ကျွန်တော်တို့လည်းဒီ social ဟို network ကိုသုံးနေဥမာ Facebook လိုဟာမျိုးတွေသုံးနေကြတဲ့အချိန်မှာဒီလို Facebook ပေါ်မှာကြတော့အကုန်လုံးကဒီရွေးကောက်ပွဲပညာပေးတဲ့ကိစ္စတွေကောဒီ message တွေမှားတာတွေယွင်းတာတွေကောကျွန်တော်တို့ဒီ virtual world ပေါ်မှာတော့ဖြစ်နေကြတယ်အဲဒါပေမဲ့အပြင်လောကမှာကျွန်တော်တို့ခုနပြောတဲ့အခြေခံလူရန်းစားတွေနေ့စဉ်နဲ့အမျှအလုပ်ခွင်ဝင်ပြီးတော့ပုံပင်တော့ကရောက်နေကြရတယ်ဒူတွေကြားထဲမှာကြတော့တမျိုးသူတို့ကတမျိုးတပါတာကိုကျွန်တော်တို့ဒီလို social network တွေတုံးတာတွေပါလည်းမရှိဘူးဟိုအလုပ်ပြန်လာတော့မှတုံးနေတဲ့သူဥမာသားမီးတွေကတုံးတဲ့လူကပြောလိုက်တော့မှဒီအကြောင်းအရာလေးကိုသိကြတော့ all in ဆိုတဲ့ဟာလောက်ပဲရှိတဲ့သဘောမျိုးရှိတယ်ဆိုတော့ထိထိရောက်ရောက်ပညာအဓိကတော့ကျွန်တော်ဆိုလိုချင်တာကဒီလို social network တွေပေါ်ကနေပြီးတော့ပဲပြောနေတာတဲ့လက်တွေ့ကြအခြေခံလူဒန်းစားနယ်ပယ်တွေကိုဝင်ရောက်ပြီးတော့ဟိုရွေးကောက်ပွဲနဲ့ပတ်သက်တဲ့ဟိုဘူတုဒါတွေအကြောင်းအရာတွေပညာပေးတွေကိုထဲထဲဝင်းဝင်းလောက်တာမျိုးတော့ဟိုတိတ်ပြီးတော့အားရစရာကောင်းတော့အောင်မမြင်ရဘူးကျွန်တော်အမြင်ကြည့်မိတော့ကတော့လေအဲ့လိုဖြစ်နေတယ်ဟုတ်ပါတီတွေအကြားဒစိတ်တွေစင်တူရိုးမှဖြစ်နေတာတွေမဲပေးတဲ့အခါဒစိတ်တုံးထုပေးရတာတွေကြောင့်အောက်ခြေပြည်သူတွေအတွက်ရှုပ်ထွေးမှုတွေရှိလာနိုင်တယ်လို့လဲကိုမင်းတိုက်ကသုံးသပ်ပြောဆိုသွားပါတယ်ပါတီပုံစံစင်တူရိုးမှဖြစ်နေတာတွေနောက်ပြီးတော့ဒစိတ်တုံးထူပြီးပေးရမယ်ဆိုတဲ့အပိုင်းတွေမှာရှိနေတဲ့အတွက်ဒီမဲယုံတဲမှာကျွန်တော်တို့ဒီအခြေခံလူရန်းစားတွေဥမာပညာအားနေတဲ့သူတွေဘုသူဒ္ဓနေတဲ့သူတွေဒီလိုလူရန်းစားတွေအတွက်ကတော့ဟိုဝေဝေဝါဝဇဝေဇဝါဖြစ်နိုင်တဲ့အနေအထားတွေရှိတယ်။ဘာဖြစ်လို့လဲဆိုတော့ဒီလိုလူရန်းစားတွေကလည်းကျွန်တော်ဗမာပြည်မှာတနေ့တနေ့ပုံများလာကြတာဟုတ်များလာကြတယ်ဟိုဘုသူရလည်းအင်တန်မှနဲလာကြနဲရခြင်းအကြောင်းရလည်းသူတို့ရဲ့ဘဝရည်တည်မှုအတွက်ကိုပဲနေ့စဉ်နဲ့မျှလှုပ်ရှားနေတဲ့အတွက်လို့နဲလာကြတဲ့လူတန်းစားတွေအတွက်တော့ဒီမဲတကယ်ပေးရတဲ့အချိန်မှာဘုသူဒ္ဓဘိုင်းဆိုင်အားနေတဲ့အတွက်အမှားအယွင်းတွေဇွေဇွားတွေဖြစ်မယ်လို့ကျွန်တော်မြင်တယ်ဗျဟုတ်ကဲ့ View American တဲ့ရဲ့ Radio နဲ့ရုပ်သံတင်ဆက်မှုတွေကို View မြန်မာ Facebook စာမျက်နှာမှာထပ်ဆင်ဖော်ပြပေးထားပါTwitter စာမျက်နှာမှာတော့ VOA Bemis ဆိုပြီးတော့ချိန်ဆက်လို့ရပါတယ်ရှင် YouTube စာမျက်နှာမှာလည်း VOA ရုပ်မြင်သံကြားအစီအစဉ်တွေကိုကြည့်ရှုနိုင်ကြပါတယ်
ရွေးကောက်ပွဲအတွက်နိုင်ငံရေးပါတီတည်တည်ကတော့မဲဆယ်စည်းဝေးတွေကိုအပြင်းထန်လုပ်နေကြကြမှာပဲပါတီတင်ကြေတာတွေအကြားစင်တူယိုးမားဒစိမ့်နဲ့တင်ကြေတာတွေများနေတဲ့အတွက်ရှုပ်ထွေးတာတွေရှိနေတယ်လို့ပြောဆိုဥပဒေတွေကလည်းရှိနေပါတယ်ဒီအကြောင်း AFP သတင်းတပုတ်ကတော့နားလောက်ကဆက်ပြီးတင်ပြပါမယ်ခင်ဗျာနိုင်ငံရေးပါတီမဲဆွဲစည်းရုံးရေးတွေစက်တင်ဘာလ10ရက်နေ့မှာစတင်လိုက်ပါပြီ။နိုင်ငံရေးပါတီအတော်များများကခွတောင်းကိုပါတီတင်ကြေသအဖြစ်အသုံးပြုနေကြတဲ့အတွက်မဲဆန္ဒရှင်ပြည်သူတွေကြားစိတ်ရှုပ်ထွေးစရာတွေလည်းဖြစ်လာနေတာပါ။1999ကအတိုက်ခံပါတီကြီးတစ်ခုဖြစ်တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီအနေနဲ့ခမောက်တစိုက်ကိုကြည်ကြဲပြင်းပြင်းအသုံးပြုခဲ့တာကြောင့် NLD ကိုခမောက်ပါတီဆိုပြီးလူတွေကြားအလွယ်သဘောပြောဆိုသုံးလုံးတာတွေရှိခဲ့ပါတယ်။ဒါပေမဲ့လည်း NLD ကနေခွဲထွက်လိုက်တဲ့အမျိုးသားဒီမိုကရေစီအင်အားစု NDF ကခမောက်တစိုက်ကိုပါတီတင်ကြေသအဖြစ်အသုံးပြုလိုက်တာကြောင့်ဝေဖန်မှုတွေလည်းထွက်ခဲ့ပါတယ်။ခမောက်ကိုပါတီတင်ကြေသအဖြစ်ရွေးချယ်အသုံးပြုတဲ့အကြောင်းရင်းနဲ့ပတ်သက်လို့ပါတီဥက္ကဋ္ဌဦးခင်မောင်ဆွေကခုလိုပြောပါတယ်။ခမောက်ကတော့ပြည်သူလူထုကမြေပြည်သူအားလုံးကိုဒီပဲဆောင်တဲ့အနေနဲ့ဒါထိခြားတာဖြစ်ပါတယ်။ဟိုအောက်ကတော့ NDF ဆိုတော့အမျိုးသားဒီမိုကရေစီအင်အားစုပါတီNational Democratic Force ကိုကူစားပြီးတော့အနီနောက်ခံကတော့ရင်းရင်နဲ့ပြတ်သားတယ်။ဘာမဆိုတက်တိရှိလို့မပြည်သူ့အတွက်ငောင်းမတုံးစေဘောပါလေ။တချိန်ထဲမှာပဲတိုင်းရင်းသားဒေသပါတီတွေအနေနဲ့ကတော့သူ့ပါတီနဲ့တစိမ့်တွေဟာထင်အောင်ထင်မှားဖြစ်စရာမရှိပေမဲ့လည်းကြားပြုံနဲ့ကြားကောင်းပါတီလို့လူသိများတဲ့ရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ်နဲ့ရှမ်းတိုင်းရင်းသားများဒီမိုကရက်တစ်ပါတီကြီးနှစ်ခုနဲ့ပတ်သက်လို့မဲဆန္ဒရှင်ပြည်သူတွေအကြားကွက်ကွဲပြားပြားသိသူနေပါပါသေးတယ်။ရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ်ကြားကောင်းပါတီကလက်ထောက်စည်းရုံးရင်းမှုစိုက်ဆံဖူးဆန်ကအခုလိုပြောပါရယ် People say that a picture ပါတီတစ်ခုရဲ့တင်ကြေတာကအရေးကြီးတဲ့အကြောင်းကိုယ်စလဲလောင်းရဲ့အမိကိုမဲပြားမှာတွေ့တယ်ဆိုပေမဲ့ပါတီရဲ့တင်ကြေတာအမတ်တစိုက်ကိုမြင်လိုက်တာနဲ့ဘသူ့ကိုမဲပေးရမယ်ဆိုတာသိလာနိုင်တယ်လို့ဆိုပါရယ်ပါတီအမတ်တစိုက်နဲ့ပတ်သက်လို့ကြားဆိုတဲ့အထိပ္ပယ်ကအများကြီးရှိပါရယ်အင်အားရှိတာလူတွေကိုလှုံ့ဆော်စည်းရုံးနိုင်တာလူထုအတွက်အလုပ်အကျွေးပြုနိုင်တာတွေပါပါတီအတွက်ရောတိုင်းပြည်အတွက်ရောဆောင်ရွက်နိုင်တဲ့တင်ကြေးသားပါလို့ရှင်းပြသွားပါရယ် NLD ပါတီကတော့ရင်ထိုးတွေပိုစတာတွေအင်ကြီးတွေမှာဒစိမ့်တွေရိုက်ပြီးတော့ရမုံငွေရှာပါရယ်ဒါပေမဲ့လည်း NLD ရဲ့ခွတောင်းဒစိမ့်ကိုကျော်လွန်ပြီးဒေါအောင်ဆန်းစုကြည်ရဲ့ရုပ်ပုံကတော့ပိုးပြီးရေပန်းစားနေတာပါနိုင်ငံရေးကိုစိတ်ဝင်စားနဲ့သတင်းစာချန်နယ်တွေကိုဝယ်ဖတ်ကြတဲ့ပြည်သူတွေကြားပါတီရွေးချယ်မဲပေးဖို့အခက်အခဲမရှိပေမဲ့လည်းဝန်စာရေးအတွက်ရုံးကန်နေရတဲ့စင်ရဲသားမဲဆန္ဒရှင်ပြည်သူတွေကိုပါတီတွေအနေနဲ့ဘလို့ပညာပေးစည်းရုံးမလဲဆိုတာကတော့မေခွန်းထုတ်စရာဖြစ်နေပါသေးတယ်ရှင်ရွေးကောက်ပွဲမှာနိုင်ရခဲ့မယ်ဆိုရင်ရခိုင်ပြည်နယ်ကိုတရားဥပဒေစိုးမိုးတဲ့ဒေသတစ်ခုဖြစ်ဖို့ဦးစားပေးဆောင်ရွက်သွားမယ်အကြောင်းရခိုင်မျိုးသားပါတီရံပြဲမျိုးနဲ့ပြည်သူ့တော်ကိုယ်စားလှယ်လောင်းဒေါ်ထုမေကပြောပါတယ်။ရခိုင်တိုင်းရင်းသားလူငယ်တွေရဲ့ပညာရေးနဲ့အလုပ်ကံခွင့်လန်းတွေရရှိရေးဦးစားပေးဆောင်ရွက်သွားမယ်လို့လည်းပြောပါတယ်။ဒေါ်ထုမေကို VOA ရန်ကုန်ရုံးခွဲတာဝန်ခံဒေါက်ခင်ဆိုးဝင်းကပြည်စုံမေးမြန်းထားပါတယ်ခင်ဗျာ။မထုမေကဒီရခိုင်မျိုးသားပါတီကနေပြီးတော့မျိုးသားလွှတ်တော်ကိုယ်စားလှယ်လောင်းဖြစ်နေဝင်ရောက်ရှင်တိုင်ရွေးခန့်မယ်လို့သိရပါတယ်။ဘယ်မျိုးနယ်တွေကမျိုးများကိုစားပြုမှာပါလဲရှင်။အော်ကျွန်မရဲ့မွေးရမည်ဖြစ်တဲ့ချမ်းပြည့်နဲ့အန်နှစ်မျိုးနယ်ပေါ့မျိုးသားလွှတ်တော်တနေရာရှိပါတယ်။အိမ်မှာအမတ်ဆက်တဲ့ location အမတ်ဆက်တဲ့မျိုးသားလွှတ်တော်ကိုယ်စားလှယ်လောင်းနဲ့ဝင်ရောက်ရှင်တိုင်မှာဖြစ်ပါတယ်။အဲ့တော့ဒီရခိုင်မျိုးသားပါတီမှာရောမျိုးသမီးလွှတ်တော်ကိုယ်စားလှယ်လောင်းဘယ်နှယောက်လောက်ပါပါလဲရှင်။အော်စုစုပေါင်းတော့၄ယောက်ပါပါတယ်။မျိုးသားလွှတ်တော်ကိုယ်စားလှယ်လောင်းတယောက်ကျွန်မရှိမယ်။အဲနောက်ပြည်သူ့လွှတ်တော်တယောက်ရှိမယ်။ပြည်နယ်လွှတ်တော်တယောက်ရှိမယ်။ရန်ကုန်လည်းမတယောက်ရှိတယ်။စုစုပေါင်း၄ယောက်ပါရှင်။ဒီအမျိုးသမီးတွေနိုင်ငံရေးလောကတွေကိုပါလာအောင်ပေါ့နော်ဟိုဘယ်လိုမျိုး inspiration ပေါ့ဘယ်လိုမျိုးအားကြပြီးတော့ဒီလိုမျိုးနိုင်ငံရေးလုပ်ဖြစ်တာပါလဲရှင်အော်ကျွန်မကြောက်လို့ရှင်အမျိုးသမီးရေလို့မဟုတ်ဘူးပေါ့နော်အဲဒီ2006လောက်မှာ2006-2009မှာဟိုဒီနိုင်ငံရေးကောင်ဆောင်ဦးဝေတောင် ALD အဲ့တော့ ALD ရဲ့ကောင်ဆောင်ပေါ့နော်သူတို့နဲ့တွေ့တယ်နောက်တစ်ခုကဒီစာသင်ရင်းမှာပဲအဲ British Council မှာအင်္ဂလိပ်စာသင်ရင်းပဲကျွန်တော်တို့ PCB ဆိုတဲ့ class တွေတင်ရတယ်အဲ့မှာကြောက်လို့ရှင်ကျွန်တော်တို့ဒီအင်္ဂလိပ်စာတစ်ခုလည်းမဟုတ်ဘူးပေါ့နော်နိုင်ငံရေးစီးပွားရေးပါလာတယ်ကျမတို့မျိုးဆက်တခုလုံးကနိုင်ငံရေးစာအုပ်ဆိုတာတိုက်ခလန်းဝေးခဲ့တယ်အဲ့မှာဥရေတောင်ကနေပြီးတော့နှုတ်အားဖြင့်အဖက်ဒရယ်ဆိုတာပါလဲအဲဒီမိုကရေစီဆိုတာပါလဲလူခွင့်ရေးဆိုတာပါလဲပေါ့နော်အဲ့အဲ့မှာမှနေပြီးတော့ဒီကျမတို့တွေဒီနိုင်ငံရေးကိုအမျိုးသားတယောက်တည်းမဟုတ်ဘူးအမျိုးသမီးတွေဥစားဖို့ကောင်းပါပဲအထူးသဖြင့်ကျမတို့ကဒီ
the military came out jibin la le pha ja lo shin kick ji ya yan jan thon le bo no tanat tan le jan thon le ya pha ja lo shin myu tamin mya so lo shin no po bi lo di nang gan a pyang le ma phit se bo no juma lo tatat a paw na me so bi lo ak khe ya sa bi lo 2006 paw a sa bi nang gan ye lo ba thoe yauk bi ya a khwin ba lo shin bo no di nang gan ye pyang le de khu phit yin to mo po po le pyang le bo chong la lo shin so bi lo di be myu tamin ye bo ma lo ai dong wa she gave with a man, Nanga Bianca, Luda, Mutami, Lomaho, Tamashi, and let them be the home of Nanga, Ashima, Tamashi, as I'm a single peer, as you say, okay. Aku di mesra siwe galale sate ni bibo no ero aku ko ko shin jai me mesana ne mi u twa pi ro mesra siwe mu pyin sin tha bi lo ba na le tha ba de ero di di mesana shin pi du re ye hmyo lin che po tru ba ri hmyo lin de le tru a che kan ba ri lu at de le so ra wo tu de tana lou pi ba bi la shin cuma orang ngale di pidu dia pidu dia bono, nara kuwa di cuma raya di luar cede bono. Tuh tu pilih lunge solution pinya ye, memang solution better education mana pukang ni mula lunge bosro. Oh, cikan apa cuma kodui ni jalur sih, nahu deh. Jangan di ni cuma yang mesan ane di ni biro lunge ru pinya ye dalam sini luar deh. Cuma orang ngapa yang filar. Nara kuwa di tahu ni jalur sih, nara sana ni nampak jalur sih. Dalam memang jangan di ni lunge luju apa lunge ngapa yang sih tua jalan ye. Di cuma lu di tu di tengah yang hope ye me. Cuma ni pi dua leh kaca lusin, kalau pi ber, apa kata lusin mana? So, orang ni leh di Thailand Malaysia lu, pihak tu di sini macam tu di sini, kau ngah lu tua jadi mana? So, cuma lusin lah. Tiga pihak ini lu kan kena, tapi mungkin jangan mana, ada le kan ni biro di sini tu jah tu di tengah lu cara esen si am sih ber me. Dah terkira luar tu so, cuma lu tamah cenderung pi lu ya. Hopare, lokai kuen la ni ya, entah macam yang kain bini mah, syaba ni barai, elah jauh le, cuma lu tiga lagu no, di nengah ya cakap iba le, macam ni, biri mah, umah pagan area mah, jauh sini mah solusi, yang kain lu tu mari gua tengen cipu sih dia lu jauh barai, elah, yang kain bini tiga pun biar dia drop no, di barai selalu yang kau mulai boh, yang kain bini mah sih dia tu bawa tengah zatari ni. Bari selalu ini sendiri melalui tema le, pun belum tahu dah muda apa, no? Okay, sih. Jadi tu orang nengah tu pun belum tahu dah muda apa, sih. Jadi sih di semua jalan di nengah ya efresia cawan lah, so. Lama satu ini ada semai jasi dia ni, jadi aku sih di sini luar deh, mungkin mana luar deh. Kalau sudah di sini semai lulu jalan, lulu dia ni ada sih dalam luar, no. Di lama satu ini kau ni cuma luar di, jadi aku dah tahu kong tahu muda apa, lama satu ini kau mah. Mau apa ni cuma luar di, tanah peka, langkau luar sini cuma luar di, cakap peka. Lama sedih dah kongsi mesolusian. Aku kongsi sisi muka solusian. Aku mian sana ni. Lama lama macam ni kaji solusian. Sesi naik, sesi naik solusian. Kongsi aja muka solusian. Aku tu tora alam mewarna. Alu hari sih. Tapi aja mulu di. Cikgu cara lama sedih kongsi mana. Lihat si muka sih. Biduri. Tenang depan sih sih. Warna di logo, sah logo dan itu. Cikgu cara logo kucing dah ada solusian di. Sapai buat warna. Pemilu tu dah buat solusian. Dulu dia seminar sapai buka. Jadi cikgu cara awak warna. Tadi awak seminar lama sedih di. Di tenang depan mui mui dah terbang. Tenang depan lengan tu lepas sah logo dan cikgu cara som. Di nengah sah lupa. Di nengah nengah Taiwan ni ni mabo no. Di jekan gini lu pula dah nanti biar ni. Jekan bini mana di Taiwan ni di Rohingya lu korai di Muslim Taiwan ni. Taiwan happy, pini kan ni ada, terus alu kau ini coba kan ni ada sebido, nengan kah Taiwan ni sumi ni lah, elo elo ni ni piak tua awal lu, di jekan new the media ni ni pon, jekan new the amat laut dia ni ni pon, belum ni senja tawa leh, umat di meja di piak tua awal pon, dulu awak senjor ni Taiwan lu, dah ada ni ni ada dah ni Taiwan lu, Taiwan ni pek jama. Poli, belu lu yang kamu lesra awak senja terasi mana sih? Dengan calo sih mana di isu yang mendan cerita, tapi cuma ada calo sih lu kau ini tu cuma mana cilu menyau, nengah ya dia udah semua yang cia, mana tua di isu aku mampu pola isu lu menyentuh muda kawan Malaysia, migrants mana di sebiang ni tenggara cara kama di kat nara pi jadi, kalau minyak mana tu lesi, mau kabar tu mana di kat nara aku jomai awal mana, mana tua di lumiu kat nara Jom lihat jadi, oh, kan, kita kan di bawah, di lomio, oh, sumi ni sura, terkait di media mana muncang apa, mana dia tahu si semua di, kan bini bawa, bila suri tu kulung, so, apa ni, so yang mana tahu siapa, pisih bu, orang tu mana tahu siapa, terkait lu, cuma kita, kan kita pati ya, mana, biasa nak yang kita sih tu sih, cuma lu pertama orang orang tanya lah, lom lom mana, dia urus semua siapa, cuma orang yang mah, pay isu makan lomia bawa, di migrants pisih,
ပေါ့နော်ဒီလူခွင့်ရေးဖြစ်စေဒီမိုကရေစီဖြစ်စေပေါ့နော်ဒီအခြေခံအကျဆုံးကဘာလဲဆိုလို့ရှိရင်ကျမတို့တရားဥပဒေစိုးမိုးရေးပါတရားဥပဒေစိုးမိုးရေးမှတာလည်းနေပြီးတော့ကျမတို့ထားဖို့လောက်ဆောင်နေမှာဖြစ်ပါတယ်နောက်တစ်ခုကဒီအမဲဆက်ကြီးလို့ဟိုအများအဖြစ်ပြောကြတာပေါ့နော်အမှန်တရားကျမတို့ရခိုင်ပြည်နယ်ရခိုင်ဒေသခံတွေနဲ့ဆက်လို့ရှိရင်အဲဒီ issue ကိုဖြည်းဖြည်းရှင်းပြထားတယ်တကယ်ပြည်ထောင်စုအစိုးရမှာပို့ပြီးတော့တာဝန်ရှိပါတယ်သူဖြည်းရှင်းလို့ရှိရင်တော့ကျမတို့ဒီအမဲဆက်ကလည်းအဖြူရောင်ထိဖြစ်သွားအောင်သူ့မှာတော့ပို့တာဝန်ရှိတယ်ဘာလို့ဆိုတော့ကျမတို့တိုင်းရင်းသားများတွေဒီပေါင်းများစွာအုပ်ချုပ်ခံပေါ်နေနေလာတဲ့တိုင်းရင်းသားတွေပါဒီ issue တစ်ခုလုံးကိုဖြည်းရှင်းနိုင်ဖို့ပေါ့နော်ကျမတို့ authority ကျမတို့တိုင်းရင်းသားတွေလက်ထက်မှာမရှိပါဘူးဒေသခံတွေလက်ထက်မှာလည်းမရှိပါဘူးပေါ့နော်ဒါကြောင့်မလို့ဟိုဒီဟိုကျမတို့ဒီငင်းကြမ်းတဲ့လူတွေငင်းကြမ်းတဲ့လူနေကြပါတယ်ဒါပေမဲ့တခုတော့ရှိတယ်ကိုယ့်ကိုအများချင်းချောင်းတဲ့သူတွေကြာလို့ရှိရင်ငင်းကြမ်းရဲ့အတူနေထိုင်ဖို့ကြာလို့ရှိရင်တော့ဒီနေထိုင်ဖို့တွန်းအားပေးတဲ့လူတွေနေထိုင်ဖို့ဟိုပြောတဲ့လူတွေကျမတို့မျိုးခွန်ထုတ်စရာရှိပါတယ်ပေါ့နော်ဟိုကိုယ့်ပတ်ဝန်းကျင်မှာကိုယ့်ရဲ့အင်းလေးနာချင်းဒီမငင်းကြမ်းပဲရှိတဲ့အခါမှာငင်းကြမ်းပါရဲ့လို့အတူနေပါလို့ဒီ first page ဒီဟိုအကျန်းဟိုဒီတစ်ခါတကြည့်နေဒါဒီလူခွင့်ရေးရှုဖို့အကြပါတယ်ပေါ့နော်လူခွင့်ရေးဆိုဒီမှာကို့အခွင့်အရေးကိုဒီကောက်ွဲတယ်ကို့အခွင့်အရေးကိုထိန်းသိမ်းဖို့ကြိုးစားကြတယ်ပြတ်မှာသူများအခွင့်အရေးကိုလည်းထိခိုက်တဲ့အရာမျိုးမလုပ်ရပါဘူးသူများအခွင့်အရေးထိခိုက်တာနဲ့ဒီအချိန်ထဲမှာကို့ရဲ့အခွင့်အရေးဆုံးချုံပါတယ်ဒါကြောင့်နေပြီးတော့ဟိုပြဿနာတရားကိုရှင်းခဲ့တဲ့အခါမှာ issue အပေါ်လုံးကိုပဲလူခွင့်ရေးရှုတော့ကြည့်လို့မရပါဘူးကျမတို့တရားဥပဒေစိုးမိုးဆိုတာရှိပါမယ်နောက်တစ်ခုကဒီဟိုနှစ်ပေါင်းများစွာနေလာတဲ့လူတွေအခွင့်အရေးရှိမယ်အခုမှဝင်လာတဲ့လူတွေအခွင့်အရေးရှိမယ်ပေါ့နော်ဒါကြောင့်မလို့ဟိုဒီ issue ဒီအချိန်မှာပါတယ်နောက်တစ်ခုကဒါဒီခိုင်ကြောက်မှာတစ်ခုဖြစ်နေတာမဟုတ်ပါဘူးခဘာတမလုံးမှာဒီလူတွေပြောင်းရွှေ့နေထိုင်ရဲ့ဒီကြီးကြီးရမျက်နှာပေါ့နော်ဒီ better life ကိုမျိုးလင်းရင်မျိုးလင်းရင်ကနေပြီးကြိုးစားကြတဲ့ process ဖြစ်စဉ်တစ်ခုပါလို့ကျွန်မမြင်ပါတယ်အခုလာမယ့်ရွေးကောက်ပွဲမှာဒီရခိုင်တိုင်းရင်းသားပါတီအနေနဲ့ရခိုင်မျိုးသားပါတီအနေနဲ့ပေါ့နော်ဘလောက်ရခိုင်နှုံးလောက်များနိုင်ခြင်းရှိပါလဲရှင်အမှန်တကယ်ပြောမှဆိုလို့ရှိရင်တော့နိုင်ခြင်းရှိတဲ့ဟာတော့90%ပေါ့နော်ဒါပေမဲ့ဟိုဒီမနေရာနဲ့အခြေတည်ပြောပြောရမယ်ဆိုလို့ရှိရင်တော့ဒီမရွာမောင်းကိုလည်းအုံဝန်ကြီးတစ်ပါးရှိတယ်ဒီမနဲ့ပြိုင်မဲ့ဦးအဲ့ဒေါက်တာဘတ်ရွှေကိုလည်းငါလည်းတူဝန်ကြီးတစ်ယောက်ဖြစ်တယ်အဲဆိုတော့သူတို့ဒေတာခံအချင်းချင်းပေါ့နော်ဟိုပါတီရေလို့မတူကြဘူးမူဝါဒတော့မတူကြဘူးဒါပေမဲ့ဒေတာခံတဲ့အချင်းချင်းဖြစ်နေကြရှင်မျိုးတွေရှိတယ်တိုင်းဝိုင်းတွေရှိကြတယ်ပေါ့နော်ဆိုတော့ဒီကိုအမျိုးသားရေးစိတ်ဓာတ်နဲ့ဆိုလို့ရှိရင်တော့ဒီဒီမိုကရေစီသွားတဲ့အခါမှာကိုယ့်ရဲ့တိုင်းသားမျိုးကိုအပြစ်မဲ့ဆိုတော့ဒါတကယ်ဟို ground ထဲကကြားရတဲ့အတန်တွေပေါ့နော်ဆိုလို့ရှိရင် 100% ဒါပေမဲ့တစ်ခါမှလည်းအဲ့ကိုယ့်ရဲ့မိသားစုပတ်ဝန်းကျင်မှာရှိနေတဲ့လူတွေဒီပဲနေနေပြီးတော့ဒီဒေတာကိုမရောက်ရှိတယ်မှာဆိုတော့အနိုင်ရသည့်တိုင်ကျွန်မထင်တယ် 70% ပေါ့နော်အလောက်တော့အမြင်နဲ့ထားပါတယ်ရှင်ဟုတ်ကဲ့ဟုတ်ကဲ့ပါကံကောင်းပါစေလို့ဆုတောင်းပေးပါရစေအဲပြည့်စုံနေပြပါစေရှင်ကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ရှင်ခုရွေးကောက်ပွဲဆိုင်ရာသတင်းချင်းချုပ်ကိုတင်ပြပါမယ်။မြန်မာနိုင်ငံမှာရှိလာကျင်းပမဲ့ရွေးကောက်ပွဲကိုလည်လာဆောင်ကြည့်ဖို့အတွက် EU ဥရောပသမဂ္ဂကနေလွှတ်လိုက်တဲ့ရွေးကောက်ပွဲလည်လာဆောင်ကြည့်ရေးအဖွဲ့အနေနဲ့ရွေးကောက်ပွဲအတွင်းစစ်တပ်နယ်မြေတွေမှာရှိတဲ့မဲယုံတွေကိုလည်လာဆောင်ကြည့်ခွင့်ရရှိမှာဖြစ်ပါတယ်။ EU ရဲ့ရွေးကောက်ပွဲဆောင်ကြည့်ရေးအဖွဲ့အကြီးအကဲ Alexander Graf Lambsdorff နဲ့တမ်ဘရော့ကော်ဝေးဦးစီးချုပ်ဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်နေပြည်တော်မှာတွေ့ဆုံပြီးတဲ့နောက်စစ်တပ်နယ်မြေတွေကမဲယုံတွေကိုလည်လာဆောင်ကြည့်ဖို့ခွင့်ပြုချက်ရခဲ့တာဖြစ်တယ်လို့ Alexander Lambsdorff ကပြောပါတယ်။နိုင်ငံတော်လုံခြုံရေးအရအစိုးရစရာကောင်းတဲ့အနေအထားမျိုးမရှိဘူးဆိုရင်ဥရောပသမဂ္ဂရွေးကောက်ပွဲဆောင်ကြည့်ရေးအဖွဲ့အနေနဲ့တက်နေမြေတွေမှာမဲပြေးတာကိုလည်လာဆောင်ကြည့်ခွင့်ရဖို့ဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်ကသဘောတူတယ်လို့ပြောပါတယ်။ဂျူဒီမဲနဲ့ပတ်သက်လို့အခက်အခဲနဲ့ညှင်းပွားတာတွေရှိနေပေမဲ့ဝေးလံတဲ့နိုင်ငံတွေကမြန်မာနိုင်ငံသားတွေမဲပြန်ပေးဖို့ကိစ္စကတော့အချိန်အကန့်အသတ်ကြောင့်ပြန်ရဖို့မသေးကြတဲ့ကြောင်းရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးတင်ရေးကဒီကနေ့ရန်ကုန်မြို့မှာကျင်းပတဲ့သတင်းစာရှင်းလင်းပွဲတွင်ပြောသွားပါတယ်။ပြည်ထောင်စုရွေးကောက်ပွဲကော်မရှင်အနေနဲ့နိုင်ငံရေးပြည်ထောင်စုရွေးကောက်ပွဲကော်မရှင်နဲ့နိုင်ငံရေးပါတီတွေရန်ကုန်မြို့မှာဒီကနေ့တွေ့ဆုံပြီးတဲ့နောက်လုပ်တဲ့သတင်းစာရှင်းလင်းပွဲတွင်ဦးတင်ရေးကအဲ့လိုပြောသွားတာပါ။ဒါအပြင်မဲဆင်းမှာပါပြီးလက်ရှိဂျိုတင်မဲပေးတဲ့နေရာမှာလွှတ်တော်300စလုံးနဲ့တိုင်းဒေသကြီးရာဝန်ကြီးနေရာအတွက်မဲမပေးလိုက်ရတာအပါအဝင်တခြားအခက်အခဲတွေကြုံရတဲ့မဲဆန္ဒရှင်တွေမဲပေးကူရင်းရအောင်နိုင်ငံသားရေးဝန်ကြီးဌာနနဲ့ညှိနှိုင်းဆောင်ရွက်သွားမယ်လို့ဦးတင်ရေးကပြောပါတယ်ခင်ဗျာ။ဒီနေ့ညနေအတွက် VOE TV သတင်းတော်အစီအစဉ်ကတော့ဒီလောက်ပါပဲခင်ဗျာကျွန်တော်တို့ VOE TV အစီအစဉ်တွေကိုနေ့စဉ်ည9:00နာရီတိုင်းမှာအစီအစဉ်တစ်ခုတိုက်ရိုက်ထုတ်လွှင့်ပေးပြီးတော့နောက်တစ်နေ့အစီအစဉ်တစ်မပြောင်းခင်တည်းအချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါတယ် VOE TV သတင်းတော်အစီအစဉ်ကိုကြည့်ရှုရတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ